mina ya tan sin pi lam ti no အဆင်ပြေတယ် ဟုတ်ကဲ့တန်ဆင်ပြေတယ်ဆိုတော့ကျွန်တော်တို့စီစဉ်စလိုက်ကြအောင်เนาะကျွန်တော်တို့ချင်းလုံးမီဒီယာမြန်မာစီစဉ်နေမှာကျွန်တော်တို့ပြည်တွင်းပြည်ပနေမှာကြည့်ရှုအားပေးကြတယ်ကျွန်တော်မိဘပြည်သူရောက်တိုင်းကိုမင်္ဂလာပါလို့နှုတ်ခွန်းဆက်လိုပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့အစီအစဉ်လေးတစ်ခုရှိလို့ခရီးတစ်ထောက်သွားလို့ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့မြန်မာစီစဉ်ကိုကျွန်တော်တို့မပြုလုပ်နိုင်ခဲ့ဘူးအဲ့ဒါအတွက်လည်းကျွန်တော်မိဘပြည်သူတွေကိုတောင်းပန်ပါတယ်ကျွန်တော်တို့ဒီကနေ့အချိန်ထိကျွန်တော်တို့ရဲ့မြန်မာစီစဉ်လေးကိုကြည့်ရှုအားပေးနေကြတဲ့ကျွန်တော်တို့မိဘပြည်သူအရောက်တိုင်းရဲ့ပါဝင်မှုကြောင့်ကျွန်တော်တို့အစီအစဉ်လေးကိုတောက်လျှောက်ကျွန်တော်တို့ဒါတွားနိုင်တာဖြစ်ပါတယ်ကျွန်တော်တို့ရဲ့တော်လှန်ရေးကြီးဟာဆိုလဲပြည်တွင်းပြည်ပနေမှာကြည့်ရှုအားပေးကြတဲ့ကျွန်တော်တို့ရဲ့မိဘပြည်သူတွေရဲ့ထောက်ခံအားပေးမှုကြောင့်ကျွန်တော်တို့ဒီကနေ့အချိန်ထိတော်လှန်ရေးကြီးဟာရပ်တန့်မသွားဘဲနဲ့ကျွန်တော်တို့ဆက်လက်ပြီးမှတော်လှန်ရေးကြီးအောင်မြင်နေတယ်ဆိုတာကိုပြောကြားချင်တယ်ဒီကနေ့ညမှာလည်းကျွန်တော်တို့အထူးသဖြင့်အထူးရဲ့တဲ့တွေကိုမိတ်ဆက်ပေးရမယ်ဆိုတော့ကျွန်တော်တို့ဒီစလိုက်ထန်းတဲ့ဟာဆိုကျွန်တော်တို့ကနေဒါနိုင်ငံမှာနေထိုင်နေပါတယ်ကျွန်တော်တို့လက်ရှိချင်းအမျိုးသားတော်လှန်ရေးမှာတကယ့်ကိုအားကိုးအားထားရတဲ့ကျွန်တော်လူလက်ပိုင်းမှာဆိုတော့ခေတ်ပညာတက်လူငယ်တူလည်းဖြစ်ပါတယ်ချင်းမျိုးသားတော်လှန်ရေးမှာဒီဇိုင်းမမတ်နဲ့ဒီကနေ့အချိန်ထိတိုင်ပူပေါင်းပါဝင်ပေးတဲ့ပုံမှာထူးပဲကြီးစုတင်ကြောင်းပြောကြားလိုတယ်ဒီကနေ့ညကျွန်တော်တို့မြန်မာစီစဉ်မှာလည်းအခုလိုကျွန်တော်တို့ရဲ့ဖိတ်ကြားမှုပုံမှာအလေးထားပြီးမှပူပေါင်းပါဝင်ပေးတဲ့ပုံမှာလည်းကြီးစုတင်ကြောင်းပြောကြားလိုတယ်ဒါကျွန်တော်တို့ဆရာစလိုက်ဘွိုက်ကုဟာဆိုတော့ကျွန်တော်တို့မြန်မာစီစဉ်နဲ့ဆိုတော့မစိမ့်တော့ပါဘူးကျွန်တော်တို့ကိုအမြဲတမ်းမနဲ့ရက်တီပြီးတဲ့မြန်မာစီစဉ်ရဲ့ပင်တိုင်းဆန်ကျွန်တော်တို့ရဲ့ speaker ဆိုလည်းမမှားပါဘူးကျွန်တော်တို့ချင်းမျိုးသားရေးနဲ့ပတ်သက်ပြီးမှပြတ်သားနဲ့အရှိကိုအရှိတိုင်းပွင့်လင်းလင်းနဲ့ကျွန်တော်တို့ကိုအမြဲတမ်းရှာပြပေးသွားတဲ့သူလည်းဖြစ်ပါတယ်ဆရာဘော်ပေါ်မှာလည်းထူပဲကျေးဇူးတင်ကြောင်းပြောကြားလိုတယ်ညီငယ်မနာဆွန်လဲအမြဲတမ်းပဲနှစ်နဲ့ချီသွားပြီပေါ့နော်ဒါ3နှစ်ဒါအတွင်းမှာကျွန်တော်မြန်မာစီစဉ်မှာအမြဲတမ်းဒီဇိုင်းမနဲ့တချင်အားဖြင့်ဒါမျိုးသားတော်လှန်ရေးမှာတစ်ဖက်ကနေမှဒီကနေ့ချိန်ထိပူပေါင်းပါဝင်ပေးတာဟာတကယ့်ကိုအမခမ်းပါပဲဒါလူငယ်တယောက်အနေနဲ့ဒီလောက်ထိနှစ်နဲ့ချီအချိန်ပေးဖို့ဆိုတာလုံးဝမလွယ်တဲ့ကိစ္စဖြစ်ပါတယ်ဒါတကယ့်ကိုအမျိုးသားရေးစိတ်ဓာတ်ရှိလို့အခုလိုပူပေါင်းပါဝင်နိုင်တာဖြစ်ပါတယ်အဲဒါကြောင့်ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့တော်လှန်ရေးကြီးမပြီးမချင်းမအောင်မြင်မချင်းကျွန်တော်တို့လူချင်းတဲ့ပန်းတိုင်ကိုမရောက်မချင်းကျွန်တော်တို့ဟာစစ်ပြီးမှရှောက်လန်းနေကြမှာဖြစ်ပါတယ်ကျွန်တော်တို့ဟာနောက်ဆုံးလို့လုံးဝမရတော့တဲ့အနေထားကိုကျွန်တော်တို့ရောက်နေတယ်ရှေ့ကိုပဲကျွန်တော်တို့လှမ်းဖို့ရန်အတွက်ကျွန်တော်တို့ဒါဥတီရမှာဖြစ်ပါတယ်ဒီကနေ့အချိန်ထိဒါ9နှစ်ကျော်သွားပြီကျွန်တော်မိဘပြည်သူတွေကဆိုလဲတကယ်ကိုခါစီခံနေရပြီးမှအဖက်ကနေမှဒုက္ခဆင်းရဲပေါင်းမြောက်များစွာခံနေရတယ်ကျွန်တော်တို့ဒါအိမ်ပေါင်းတိတ်နဲ့ချီကျွန်တော်တို့မိရှုဖြစ်စည်းခံခဲ့ရတယ်ကျွန်တော်ចောင်းသားလူငယ်တွေခေပညာတက်လူငယ်တွေဒါကျွန်တော်တို့တော်လိုင်းထဲမှာမပါဝင်နိုင်တဲ့သူတွေဆိုရင်ဒါတိုင်းတစ်ပါးတွေမှာထွက်ပြီးမှဒုက္ခဆင်းရဲခြင်းပေါင်းမြောက်များစွာကျွန်တော်တို့ခါးစည်းခံရပြီးမှရောက်တဲ့နိုင်ငံတိုင်းမှာကျွန်တော်တို့ကဲမဲ့အစိုးရမရှိတဲ့အနေထားကိုရောက်ရှိတဲ့အခါမှာဒါကျွန်တော်တို့အနှိမ်ခံဘဝနေမှာကျွန်တော်တို့နိုင်ငံတကာရောက်တဲ့ကျွန်တော်တို့ရဲ့လူငယ်တွေပဲဖြစ်ဒါကျွန်တော်တို့ရဲ့မြန်မာနိုင်ငံသားရောက်တိုင်းဟာခါးစည်းခံနေရတာဖြစ်ပါတယ်အဲ့ဒါဟာကျွန်တော်တို့စစ်အာဏာရှင်မကောင်းလို့အစိုးရမကောင်းလို့ဒါကျွန်တော်တို့ဒီကနေ့အချိန်ထိကျွန်တော်တို့ဟာကြုံတွေ့နေရတဲ့အရာတွေဖြစ်ပါတယ်ဒီအရာတွေကိုကျွန်တော်တို့ဖြတ်ကြော်နိုင်ဖို့ရန်အတွက်ဆိုတော့ဒါစစ်အာဏာရှင်စစ်ကောင်စီကျွန်တော်တို့စကားမှကျွန်တော်တို့ဖြုတ်ချနိုင်မှသာလင်ဒါကျွန်တော်တို့ရဲ့လိုချင်တဲ့ပန်းတိုင်ကျွန်တော်တို့ရဲ့အမျိုးသားတန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်တွေကိုကျွန်တော်ရရှိနိုင်မှာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ဟာတတိုင်းပြည်လုံးမှာရှိတဲ့ကျွန်တော်တို့ယခုຫນွေဦးတော်လှန်ရေးကိုဆင်နွှဲနေကြတဲ့ကျွန်တော်တို့ရဲ့မိဘပြည်သူအရောက်တိုင်းကျွန်တော်တို့ PDF တွေပဲဖြစ်ကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေပဲဖြစ်ကျွန်တော်တို့ CDF တွေပဲဖြစ်ဒါကျွန်တော်တို့ဒီအချိန်မှာတကွဲတပြားနဲ့ကျွန်တော်တို့ဆက်ပြီးမှသွားနေမယ်ဆိုတော့ဒီထက်မကကျွန်တော်တို့တော်လှန်ရေးကြီးဟာကြံ့ကြာသွားနိုင်ပါတယ်အဲဒါကြောင့်ကျွန်တော်တို့တော်လှန်ရေးကြီးအမြန်ဆုံးအောင်မြင်နိုင်ဖို့ဆိုရင်တော့စီလုံးမှုရှိဖို့အင်မတန်မှအရေးကြီးပါတယ်စီလုံးချင်းကတာလင်ကျွန်တော်တို့အောင်ပွဲကိုရှောက်လန်းနိုင်မှာဖြစ်ပါတယ်ဒီကနေ့အချိန်ထိကြာကျွန်တော်တို့ဖလန်းမျိုးနယ်ကိုဒါစကားမဖက်ကနေမှအလုံးရင်းနဲ့ထိုးစစ်ဆင်လာသည့်တိုင်အောင်ဒါကျွန်တော်တို့စီလုံးချင်းနဲ့
ပူပေါင်းဆောင်ရွက်မှုကြောင့်ကျွန်တော်တို့ဒီကနေ့အချိန်ထိဖလားမျိုးကိုလုံးဝမချင်းကပ်နိုင်တဲ့အနေအထားကိုကျွန်တော်တို့သုံးသပ်ကြည့်မယ်ဆိုရင်တော့ဒါကျွန်တော်တို့စီလုံးချင်းရဲ့အင်အားဟာဘလောက်ထိအကျိုးသက်ရောက်မှုရှိတယ်လဲဆိုတာကိုကျွန်တော်တို့လက်တွေ့မြင်နေရပါတယ်အဲကြောင့်တနိုင်ငံလုံးအတိုင်းအတာနဲ့ကျွန်တော်ကြည့်မယ်ဆိုလဲဒီ NUG MOD အောက်မှာကျွန်တော်တို့တစုတစည်းတဲ့နဲ့ဒါကျွန်တော်တို့one comment one budget ကျွန်တော်တို့မတွားနိုင်ရင်တောင်မှဒီစစ်ရေးတိုက်ခိုက်ရေးပိုင်းမှာတော့ဒါကျွန်တော်တို့အတူတူကပူပေါင်းဆောင်ရွက်ဖို့ရအတွက်အင်မတန်မှအရေးကြီးတယ်အဲ့လိုပဲကျွန်တော်တို့တိုင်းသားကောင်းဆောင်တွေတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပေါ်မှာလဲကျွန်တော်တို့အတူတူကပူပေါင်းဆောင်ရွက်ဖို့ရအတွက်လည်းအင်မတန်မှအရေးကြီးပါတယ်ကျွန်တော်ချင်းပြည်နယ်ကိုတုံးသက်ကြည့်မဆိုလဲဒါကျွန်တော်ချင်းလန်ကောင်ဆယ်ချင်းလန် government ဒီကာကွယ်ရေးဝန်ကြီးဌာနအောက်ကနေမှတလုံးတဝါတဲ့နဲ့ကျွန်တော်တို့ဒီအမျိုးသားနိုင်ငံရေးကျွန်တော်တို့ policy တွားချင်တဲ့အတိုင်းအတာမတူသည့်တိုင်အောင်ကျွန်တော်တို့ဒီဘယ်လိုခေါ်မလဲစစ်ရေးမှာတော့ကျွန်တော်တို့ပူပေါင်းဆောင်ရွက်မှုရှိမှသာလျှင်ကျွန်တော်လူချင်းတဲ့ပိုင်းတိုင်းကိုအမြန်ဆုံးရှောင်နိုင်နိုင်မှာဖြစ်ပါတယ်ဒီကနေ့ညမှာလဲကျွန်တော်တို့ကိုကြည့်ရှုအားပေးကြတဲ့ကျွန်တော်တို့မိဘပြည်သူတွေကျွန်တော်တို့ကို like and share အားဖြင့်ပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ကျွန်တော်အနေနဲ့တောင်းဆိုလိုတယ်ပြီးတော့ကျွန်တော်တို့ဒီထောက်ပို့ရင်အားဟာအင်မတန်မှအရေးကြီးပါတယ်အင်မတန်မှလိုအပ်နေတဲ့အချိန်လည်းဖြစ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်တို့9နှစ်ကျော်သွားပြီကျွန်တော်တော်တော်လေးထောက်ပို့ရင်အားတွေပေးခဲ့ပြီးဆိုပြီးမှကျွန်တော်တို့စိတ်သက်မကြဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်ဆက်လက်ပြီးမှကျွန်တော်တို့ထောက်ပို့ရင်အားကိုဖြည့်ဆွတ်ပေးကြဖို့ရန်အတွက်တတ်နိုင်တဲ့ဖက်ကနေမှပူပေါင်းပါဝင်ပေးကြဖို့ရန်အတွက်လည်းကျွန်တော်အနေနဲ့တိုက်တွန်းလိုတယ်အဲကြောင့်ကျွန်တော်တို့ like and share အားဖြင့်ပူပေါင်းပါဝင်ပေးကြပါငွေကြေးအားဖြင့်လည်းပူပေါင်းပါဝင်ပေးကြပါကျွန်တော်စူတောင်းခြင်းအားဖြင့်လည်းပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ကျွန်တော်လည်းတောင်းဆိုလိုတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုအခုချိန်မှာပြန်လည်ပြီးမှဒီအဖွင့်တခြင်းအားဖြင့်ပြန်လည်ပြီးမှတည်ဆိုပေးဖို့ရန်အတွက်ညီငယ်မနာကိုအခုချိန်မှာအချိန်ပေးသွားချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပထမဦးဆုံးအနေနဲ့အမေအိမ်ဆိုတဲ့ချင်းလေးအဖြစ်ပါဝင်ခြင်းပါတယ်လောကရဲ့လာမြပေါ်လျှောက်သွားခြင်းနဲ့မောပန်တော့နေလောဒါကလွန်စလိုတန်တာမိခဲ့မေရဲ့အင်ကိုအမြားတဲ့မေရဲ့မြတ်တာနဲ့ဝေခဲ့သူမို့တခါတလေပြန်လဲတွေ့ရမပိုချီကွယ်ချောက်သွေးတဲ့အိမ်မရှိတွေကြတဲ့မှာရိတ်ခုလုံးပြေYesterdayနေမြတိုက်ခိုက်ကြလို့အားနဲ့နေပြီဆိုတင်ထားတဲ့စိတ်ဓာတ်များပြိုကွဲသွားမလားဆိုရင်လို့ရမတန်ရများတဲ့နာချင်နေပြီပဲအိမ်ပြန်ချင်တဲ့အိမ်ချဆုံးမေအိမ်ပြန်ချင်တဲ့နှွေထွေးဆုံးမေအိမ်မရတဲ့ညစွာတဲ့အိုယထာအိုသာလေးများချရဲ့အိမ်ပြန်ချင်တဲ့စိတ်ကလေးဒါမရဘူးမချတဲ့မျိုးပြလူနေမှုစနေမှာစီမျိုးရင်လေမပြီးသေးတဲ့ခီးတစ်ခုအဆုံးထိရောက်ဖို့ကြိုးစားနေသူမှာရှိုးသားတဲ့ချီလကမေးလေးချောင်းတွေးမိနေလို့ညီအောင်ကအိမ်မရှိလုံးလုံးငိုချင်နေအိမ်ပြန်ချင်နေငိတ်ချမ်းဆုံးမေအိမ်ပြန်ချင်နေတွေးတွေးဆုံးမေအိမ်မရတဲ့ညစွာတဲ့အိုယထာအိုသာလေးများချရဲ့အိ
အိမ်ပြန်ချင်တဲ့စိတ်ကလေးဒါမရဘူး yo daré chile cami le chao tui mi ne lo ni yang ga e me shin lo lo ngo chin ne ai pian chin ne yin chan so me ai pian chin ne le tui so me ai mi are nya nya swa de o ta o the li nya cha yin ai pian chin ne sikle ta me ya u ကျေးဇူးတင်ပါတယ်လက်ခေါ်ပါလေးချီးမြှင့်ပေးကြရအောင်နော်ဒေလီမှာဆိုတော့တကယ်ကိုမနဲ့စောကြီးနော်ဒါမနဲ့စောရေးထားပြီးမှအခုလိုတိုင်းပြည်နဲ့လူမျိုးအတွက်ဒါအခုလိုတချင်အဖြစ်ပူပေါင်းပါဝင်ပေးတာတကယ်ကိုအားရကျဉ်းဆရာကောင်းပါတယ်အတန်လည်းအမတန်မှကောင်းတယ်ဆိုသွားတဲ့တချင်စာသားဆဆရရတကယ်ကိုကျွန်တော်တို့အတွက်ခွင့်အားတစ်ခုဖြစ်တယ်ဆိုတာကိုပြောကြားခြင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကို like and share ဖြင့်လည်းပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ကျွန်တော်အနေနဲ့ထပ်မံပြီးမှတောင်းဆိုလိုပါတယ်ကျွန်တော်တို့ဒီနှွေဦးတော်လှန်ရေးကြီးဟာ၄နှစ်ကျော်၅နှစ်ပြည့်သွားပြီ၅နှစ်ကျော်လာပြီ၅နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့ဒီအခက်အခဲပေါင်းမြောက်များစွာကျွန်တော်တို့ကျော်လွှားနိုင်ခဲ့တယ်အောင်မြင်ခြင်းဒီစခန်းပေါင်းမြောက်များစွာကိုကျွန်တော်တို့တင်စီနိုင်ခဲ့တယ်အဲ့ဒီထဲမှာကျွန်တော်တို့မြို့ချစ်သူရဲ့ကောင်းနေကျွန်တော်တို့အများကြီးအသစ်နဲ့ stay သွားတဲ့သူတွေကိုလည်းဒီညနေမှာလေးစားဂုဏ်ယူကြောင်းကျွန်တော်အနေနဲ့ပြောကြားလိုတယ်ဆက်လက်ပြီးမှကျွန်တော်တို့မပြီးပြတ်သေးတဲ့တော်လှန်ရေးကိုဆက်လက်ပြီးမှဆင်နွှဲနိုင်ဖို့ရန်အတွက်ကျွန်တော်တို့ဒီမီဒီယာပိုင်းအခန့်ကဏ္ဍဟာအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဆက်လက်ပြီးမှအနေငယ်ပြောကြားချင်တယ်။ဘာကြောင့်လဲဆိုတော့ဒါကျွန်တော်တို့မီဒီယာပိုင်းကနေမှကျွန်တော်တို့ပြောကြားတဲ့အရာတွေအားလုံးဟာဒါကျွန်တော်တို့ချင်းမျိုးသားစုတရက်လုံးကိုကျွန်တော်တို့စုစည်းမှုကိုလည်းကျွန်တော်တို့ဖန်တီးနိုင်တယ်လို့ကျွန်တော်တို့အချင်းချင်းတွေးကွဲမှုကိုလည်းကျွန်တော်တို့မီဒီယာနဲ့မှအများကြီးဖန်တီးနိုင်တယ်ပြည်သူလူထုတွေဇဝေဇဝါဖြစ်အောင်တန်တရားစိတ်ဖြစ်အောင်လဲကျွန်တော်တို့မီဒီယာပိုင်းကနေမှအများကြီးကျွန်တော်တို့အပေါ်ဒီပြည်သူလူထုပေါ်မှာရိုက်ခတ်သွားနိုင်တယ်ဆိုတာကိုထပ်မံပြီးမှသတိပေးကြခြင်းနဲ့တချို့မီဒီယာတွေကဒီ YouTube channel ကနေမှဒါကျွန်တော်တို့မီဒီယာကျင့်ဝတ်တွေကိုလည်းဒါစီးတွေစောင့်ထိန်မှုတွေမရှိဘဲနဲ့ဒါတရင်မှန်ဒီဖြစ်စေမှားဒီဖြစ်စေကိုတေချာမြေပြင် ground ပိုင်းမှာလေ့လာချင်းမရှိဘဲနဲ့ဒါပုတ်ကိုရတော်၎င်းအဖွဲ့အစည်းအရတော်၎င်းကျွန်တော်တို့ဒီပုတ်ခတ်ပြောဆိုဝေဖန်ခြင်းနဲ့စိတ်နဲ့ဒါကျွန်တော်တို့တရင်ဥရလူမှုစိတ်နဲ့ကျွန်တော်တို့ဒါတရင်မှားလားမှန်လားကိုတေချာမစင်စားဘဲနဲ့ကျွန်တော်တို့မီဒီယာတွေမှာကျွန်တော်တို့တင်လိုက်တဲ့အခါမှာဒါတကယ်ကိုကြာကျွန်တော်တို့တော်လှန်ရေးကိုထိခိုက်နေတာစီတာကိုကျွန်တော်တို့ပြန်လဲသုံးသပ်စင်ချီစေချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒါကျွန်တော်မီဒီယာခန်းကဏ္ဍဟာအင်မတန်မှအရေးကြီးပါတယ်။ဒါကျွန်တော်တို့ရဲ့ဒီနိုင်ငံရေးသိပ္ပံပညာရှင်ကြီးတွေပြောထားတဲ့အတိုင်းပဲဒါမီဒီယာခန်းကဏ္ဍဟာဒါစရုပ်ထမန်တိုင်လို့တောင်မှကျွန်တော်သတ်မှတ်ထားတဲ့အနေအထားကိုရှိတဲ့အခါမှာအခုအဲ့ဒီအရာနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒီ CDF ဟော်ငုံရမနေမှာဒါကျွန်တော်တို့ဒီ court here ဥက္ကဋ္ဌဟောင်းသူတို့တပ်ဖတ်3ယောက်ကိုဒီသူတို့ဖန်စီခေါ်ဆောင်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးမှအခုတချို့မီဒီယာတွေမှာမဟုတ်မဟန်ဒါသူတို့ကိုတကယ်ကိုဒါတွေးထွက်တဲ့အထိတွေးအန်တဲ့အထိရိုက်နှက်ပုတ်ခတ်တယ်ဆိုတဲ့ဟာတွေလည်းသူတို့ဝေဖန်ပြောဆိုတာတွေရှိတယ်အဲ့ဒီဟာနဲ့ကျွန်တော်ရှိကိုလည်းဖုန်းဆက်မေးတဲ့သူတွေရှိတယ်အဲ့ဒီခါမှာကျွန်တော်မြေပြင် ground ပိုင်းမှာကျွန်တော်2ယောက်3ယောက်လောက်ကိုကျွန်တော်ဖုန်းဆက်ပြီးမှကျွန်တော်တေချာလေ့လာစုံစမ်းကြည့်တဲ့အခါမှာသူတို့ဖန်စီခေါ်ဆောင်သွားတော့မှန်တယ်တဲ့ဒါပေမဲ့ကျွန်တော်တို့သူတို့ကိုလုံးဝရိုက်ပုတ်ခြင်းကျွန်တော်တို့မရှိပါဘူးတဲ့ဒါကျွန်တော်တို့ဒီ CDF ဟော်ငုံရမ်ဒေတာကိုသူတို့ဒီ CNDF တင်နေမှာသူတို့ထိုးစစ်ဝင်လာတဲ့အချိန်မှာသူတို့တင်သွားတဲ့လက်နက်တွေခရမ်းတွေကိုဒါတာဝန်ယူပြီးမှဒါထိမ့်သိမ့်တဲ့အထဲမှာပါတယ်ဆိုတာကိုကျွန်တော်တို့တီးတဲ့အတွက်အဲ့ဒါဥက္ကဋ္ဌဟောင်းကိုဒါသူတို့ညမှာတိတ်တိတ်လေးဝင်လာတာကိုသူတို့ခေါက်ထရီကိုပြန်မှ
ရွာကိုပြန်ဝင်လာတယ်ဆိုတာကိုသူတို့ကြားတီးလို့ဒါသွားပြီးမှမေးမြန်းဖို့ရန်အတွက်သူတို့ခေါ်ဆောင်တာဖြစ်ပါတယ်တဲ့ဒါသူရဲ့သားမြောက်ဆိုသူတို့ဒီနေ့မှပြန်လဲမှလွှတ်ပေးလိုက်ပါပြီဒါသူ့အဖေကိုလည်းသူတို့မကြခင်မှာပြန်လဲပြီးမှလွှတ်ပေးပါလိုက်မယ်တဲ့ဒါသူတို့ဖက်ကနေမှတော့ဒါသူတို့လှုပ်တင်လှုပ်ထိုက်တာကိုလှုပ်တာဖြစ်တယ်တဲ့ဒါသူတို့ကိုဒါချိန်ချောက်ချင်းရိုက်နှက်ချင်းသူတို့မပြုတ်လို့တဲ့အကြောင်းတေချာလေးကျွန်တော်စုံစမ်းမေးမြန်းခဲ့ပါတယ်ဒါသူတကယ်လို့အဲ့တဲ့ခေါ်ထေကဥက္ကဋ္ဌဟောင်းသူကိုယ်တိုင်ထွက်လာလို့ရှိရင်လဲဒါမီဒီယာပိုင်းနေမှာသူပြန်ပြောကောင်းပြောနိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်မီဒီယာခန့်ကန်တာအင်မတန်မှအရေးကြီးပါတယ်တစ်ဖွဲ့နဲ့တစ်ဖွဲ့ကျွန်တော်တို့ချင်းလူမျိုးတွေစီလုံးမှုအင်အားကောင်းဖို့အတွက်ပဲကျွန်တော်တို့ဒီအချိန်မှာတော့ကျွန်တော်တို့ရှေ့ဆက်ပြီးမှသွားနိုင်ဖို့ရန်အတွက်ကျွန်တော်အနေနဲ့တိုက်တွန်းလိုတယ်ကျွန်တော်အခုချိန်မှာကဒါတယောက်နဲ့တယောက်ဝေဖန်ပြောဆိုကဲရဲ့တုံးတက်ရမယ့်အချိန်မဟုတ်ပါဘူးဒါကျွန်တော်တို့စီလုံးမှုကိုအဓိကထားပြီးမှကျွန်တော်တို့ focus လုပ်ရမယ့်အချိန်ဖြစ်ပါတယ်ဆိုတာကိုအနည်းငယ်ရှေ့ဥစွာပြောကြားချင်တယ်ဒီချိန်မှာတော့ကျွန်တော်တို့ဆရာ boy ကိုချိန်ပေးသွားချင်တယ်လက်ရှိကျွန်တော်တို့ရဲ့ချင်းပြည်ရဲ့အနေထားလေးတွေကိုဒါမိဘပြည်သူထံမျှဝေစရာလေးတွေကိုပြောကြားပေးဖို့ရန်အတွက်ဆရာ boy ကိုချိန်ပေးသွားကြရအောင်နော်ဟုတ်ကဲ့ကျေးဇူးတင်တယ်လိုင်းကနည်းနည်းချင်းမကောင်းတော့ပြတ်တောက်တွားရင်လည်းပဲနားလေပြေးကြပါလို့ပြန်လို့စုံတွေ့ရနိုင်ရတဲ့ခွင့်ရလို့လဲဖျက်ခင်ကိုချီးမွမ်းနာမတော်ချီးမွမ်းပါတယ်တခါတည်းနဲ့ကျွန်တော်ပြောလိုက်မယ်လို့အတဲ့ဟာချင်းလို့ဥစ္စာပေါ့နော်အခုကတော့ကြံတဲ့ကိစ္စတွေကိုတော့မသိပေမဲ့ကျွန်တော်တို့ချင်းလန်းကောင်စီနဲ့မနိုင်ကြီး3ရက်ဆိုတဲ့အုပ်ချုပ်ရေးတရားစီရင်ရေးဥပဒေပြုပြီးတို့ကတော့ကျွန်တော်တို့ကကောင်းကောင်းမွန်မွန်ဆက်လက်ပြီးတော့မှတွားနေတာဖြစ်ပါတယ်အဲ့တော့အရင်တုန်းကတော့ဒီဆရာတို့လာပြီးတော့မှကျွန်တော်တို့ကိုတွေ့ဆုံလာတာတွေ့ရတဲ့အတွက်ကျွန်တော်တို့ပြည်သူလူထုရဲ့ထောက်ခံမှုအဖြစ်ချင်းလန်းကောင်စီနဲ့မှနိုင်ကြီး3ရက်ဟာချင်းပြည်ကိုဥဆောင်နေပြီလားဆိုတဲ့ဥစ္စာကိုကျွန်တော်သိရလို့အယောင်ဝမ်းတာတယ်အမှားမှာကအဖွဲ့အစည်းဆိုတဲ့ဥစ္စာကအဓိကစနစ်ကောင်းဖို့ရယ်နောက်လူကောင်းတွေရှိဖို့ရယ်ပါပဲကျွန်တော်တို့အတုံးမကြိုက်ရင်လည်းပဲလူတော်မဟုတ်ရင်တောင်မှလူကောင်းတွေရှိတယ်ဆိုရင်တော့ဒီအဖွဲ့အစည်းကကြမ်းမာပြီးတော့မှတွားနေတာပေါ့တွေ့ရတဲ့အတွက်သူတို့ပြောနေတဲ့လူတော်လူကောင်းဆိုတဲ့ဥစ္စာဒီလူတော်ဆိုတဲ့ဥစ္စာဒီလူကောင်းဆိုတဲ့ဥစ္စာဒီအဖွဲ့အစည်းခိုင်မာမှုဆိုတဲ့ဥစ္စာတွေကအခုမှပဲဒီလိုပါလားဆိုပြီးတော့မှကျွန်တော်ကလည်းသိရတာဖြစ်ပါတယ်အဲဒါကြောင့်ဒီချင်းလန်းကောင်စီမှာတော်လကောင်းမနိုင်ကြီး3ရက်မှာတော်လကောင်းအရင်ကတည်းကဥဆောင်လာခဲ့ကြတဲ့ founding member လို့ခေါ်မှာပေါ့နော် founding fathers လို့လည်းခေါ်လို့ရတယ်ချင်းလန်းကောင်စီဖြစ်ပေါ်လာဖို့အတွက်ပြပကနေတော်လကောင်းထောက်ဖို့နိုင်ငံခြားမှာရှိတဲ့ supporter တွေတော်လကောင်းမြေပြင်မှာရှိတဲ့လူကြီးမြများတော်လကောင်းလုတ်ပေးခဲလို့ကျေးဇူးတင်တဲ့အကြောင်းကိုကျွန်တော်အတိအပွင့်ရလာတဲ့အခါကျတော့ကျွန်တော်ကျေးဇူးမတင်လို့မဆုံးဘူးအဲ့ဒါကြောင့်ဒီမနေ့ပထမအနေနဲ့ကတော့ချင်းလန်းကောင်စီကိုဖွဲ့စည်းပေးခဲ့ကြတဲ့ပြည်တွင်းပြည်ပတာဝန်ရှိပုဂ္ဂိုလ်များဓာတ်ပုံမှာခုတော့ဓာတ်ပုံမှာကြံခဲ့ပြီးပေါ့ချင်းလန်းကောင်စီ conference ပထမအကြိမ်ကျင်းပနှုန်းက235တယောက်တဲ့ပုဂ္ဂိုလ်တွေကိုဒီကနဲ့ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်အခုကျတော့လူကြီးမြင့်တို့မျိုးစစ်ကျဲခဲ့တဲ့စိုက်သွားတဲ့အဖွဲ့အစည်းဒီနိုင်ငံရေးအုပ်ချုပ်ရေးတယောက်ပြည်စိုးမိုးရေးအားလုံးဟာကောင်းကောင်းမွန်မွန်တွားနေပါပြီဖြစ်တဲ့အကြောင်းဒါဒီကိုဖျားကိုကျေးဇူးတော်ချီးမွမ်းသလိုအဲဒီမှာပါဝင်ခဲ့တဲ့တယောက်မကြနာမည်ကတော့အားလုံးမသိတော့ညာလည်းပဲကျေးဇူးတင်ကြောင်းကျွန်တော်ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဆရာ boy ပေါ်မှာကျေးဇူးရမ်းတင်တယ်အခုကျွန်တော်တို့ဒီချင်းလန်းကောင်ဆယ်မှာချင်းလန်းကောင်ဆယ်ချင်းလန်း government မှာပူပေါင်းပါဝင်ကြတဲ့ကျွန်တော်တို့ရဲ့ဒီလူကြီးတွေပဲဖြစ်ဖြစ်ဒီကနေ့ချိန်ထိနေဦးတော်လန်ရေးမှာပါဝင်ခဲ့ကြတဲ့ကျွန်တော်တို့ရဲ့မြို့ချစ်သူတွေကောင်းတွေပဲဖြစ်ဖြစ်ပေါ့နော်ဒါတကယ်ကိုကျွန်တော်တို့ဒီလာစာမရရှိဘဲနဲ့တကယ်ကိုကျိုးဆွမြင်းမှာတိုင်းပြည်နဲ့လူမျိုးအတွက်အခုလို့ကိုယ့်ရဲ့အသက်ကိုတော်မပဒနာထားပဲနဲ့ဒီကနေ့ချိန်ထိပူပေါင်းပါဝင်ပေးကြတဲ့ပုံကိုယ်တွေဟာတကယ်ကိုဂုဏ်ယူလေးစားထိုက်တဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ဒီနိုင်ငံတကာရောက်ရှိနေကြတဲ့
ကျွန်တော်တို့ရဲ့လှုပ်ရှားမှုပါဝင်မှုဆိုတာကတကယ်ကိုမြေပြင်မှာလက်တွေ့ပါဝင်လှုပ်ရှားနေတဲ့ကြားတဲ့သူတွေနဲ့ကျွန်တော်တို့နှိုင်းယှဉ်ကြည့်မယ်ဆိုတော့ဒါကျွန်တော်တို့ရဲ့ဒီငွေကြေးပါဝင်မှုအပိုင်းတွေအခုလိုမီဒီယာမှာကျွန်တော်တို့ဒီစော်တဲ့အပိုင်းတွေဟာလုံးဝကိုကျွန်တော်တို့သူတို့နဲ့နှိုင်းယှဉ်မယ်ဆိုတော့ကျွန်တော်တို့ရဲ့ပါဝင်မှုကမပြောပါတော့ပါဘူးတကယ်ကိုလေးစားကုန်ယူထိုက်တဲ့ပုံကူတွေဖြစ်ပါတယ်ဆက်လက်ပြီးမှကျွန်တော်တို့မပြီးပြတ်သေးတဲ့အမျိုးသားတော်လှန်ရေးကြီးကိုဆက်လက်လျှောက်လိုက်နိုင်ဖို့ရန်အတွက်ကျွန်တော်တို့စူတောင်းခြင်းအပြင်တော်၎င်းဆက်လက်ပြီးမှငွေအပြင်တော်၎င်းကျွန်တော်တို့ဆက်လက်ပြီးမှပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ကျွန်တော်အနေနဲ့တိုက်တွန်းလိုတယ်ကျွန်တော်တို့တော်လှန်ရေးကြီးဟာဆိုရင်ရေရှည်ကျွန်တော်တို့ဟာတီတက်ခံနိုင်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်ကျွန်တော်တို့လူအင်အားဘယ်လောက်ပဲရှိရှိကျွန်တော်တို့ငွေရေးကြီးမတက်နိုင်ဘူးဆိုရင်တော်လှန်ရေးကရှေ့ဆက်သွားဖို့ရန်အတွက်လုံးဝမဖြစ်နိုင်ပါဘူးလက်နက်ခဲယမ်းတွေလိုအပ်တာတွေရှိတယ်ကျွန်တော်တို့ uniform တွေတူတူလိုအပ်ချက်တွေအများကြီးရှိတယ်ကျွန်တော်တို့ထောက်ဖို့ပိုင်းဟာအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းထပ်မံဖြစ်စွပြောကြားချင်တယ်ကျွန်တော်တို့ Chinland Council Chinland Government ကျွန်တော်တို့အောက်မှာတလုံးတဝါတဲ့နဲ့ကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနရဲ့ MOD အောက်မှာဆက်လက်ပြီးမှအခုလိုတက်ညီလက်ညီနဲ့ကျွန်တော်ပူပေါင်းဆောင်ရွက်သွားနိုင်ဖို့ရန်အတွက်အင်မတန်မှအရေးကြီးသလိုကျွန်တော်တို့ဒီပြည်မပိုင်းကမဆိုလဲကျွန်တော်တို့ဒီ PDF တွေ MOD အောက်မှာကျွန်တော်တို့ဒီတော်လှန်ရေးပိုင်းမှာတော့ဒီကျွန်တော်တို့အတူတူကပူပေါင်းဆောင်ရွက်နိုင်ဖို့ရန်အတွက်လည်းအင်မတန်မှအရေးကြီးတယ်ဆိုတာကိုကျွန်တော်အနေနဲ့ပြောကြားချင်တယ်။ဘာကြောင့်လဲဆိုတော့ဒီအချိန်မှာကျွန်တော်တို့ဟာတကွဲတပြားနဲ့သွားနေလို့မရတော့ဘူး။9နှစ်ကျော်လာခဲ့ပြီးပြီ။အဲကြောင့်ကျွန်တော်တို့ဟာအားလုံးတလုံးတဝါတဲ့နဲ့ပူပေါင်းဆောင်ရွက်မှုအားကောင်းမှသာလျှင်ဒါကျွန်တော်တို့ဒီနိုင်ငံတော်အဆင့်ရှိတဲ့ကျွန်တော်တို့ဒီ institution ကြီးအကြီးကြီးကိုကျွန်တော်တို့ဖြိုလဲနိုင်မှာဖြစ်ပါတယ်။ဆက်လက်ပြီးမှကျွန်တော်တို့ရဲ့အစီအစဉ်ကိုတွားနိုင်ဖို့ရန်အတွက်ဒါစလိုက်ထန်းတဲ့ရဲ့အမြင်လေးတွေကိုဒီချိန်မှာဒါကျွန်တော်တို့ချင်းပြည်နယ်ရဲ့အရေးပေါ်မှာတော်လကောင်းကျွန်တော်တို့ဒီတနိုင်ငံလုံးရဲ့နေဦးတော်လှန်ရေးပေါ်မှာတော်လကောင်းသူရဲ့အမြင်လေးတွေကိုဒါကျွန်တော်မိဘပြည်သူထံဒီအပိစကားလေးတွေနဲ့ကျွန်တော်အကြံလေးတွေပေးဖို့ရန်အတွက်ဒီချိန်မှာစလိုက်ထန်းတဲ့ကိုချိန်ပေးသွားချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကိုစလိုက်ထန်းတယ်လို့ပဲအများသိကြပါတယ်ကျွန်တော်နာမည်အစုံကတော့တလွန်ကစ်ထန်းဆိုပြီးတော့ကျွန်တော်ဒီမှာ online မှာလည်းကျွန်တော်တင်ထားပါတယ်ကျွန်တော်ကတော့ချင်းပြည်နယ်အလဲပိုင်းလို့ဆိုရမလားအဲ့ဒီကလေးကနေအနီးစပ်ဆုံးမျိုးနွယ်တွေထဲမှာချင်းပြည်အတွင်းမှာချင်းလန်အတွင်းမှာရှိတဲ့ဇာနစ်ဒေတာကနေဖြစ်ပါတယ်အခုကျွန်တော်အချိန်နေမှာကျွန်တော်ကဇာနစ် ZPO Zanet People's Organization ရဲ့ Assistant GS တာဝန်ထမ်းဆောင်ပါတယ်အခုကျွန်တော်နိုင်ငံရေးအခြေအနေဟာပြောစရာဘက်ပေါင်းစုံနဲ့ပြောစရာအများကြီးရှိပါလိမ့်မယ်တကားတွေအားလုံးခြုံငုံပြီးပြောဖို့လဲခက်လက်ခက်တယ်ဘာဖြစ်အဆင်ပြေသလိုကျွန်တော်ပြောတော့ပါမယ်မြေပြင်မှာဖြစ်ပျက်နေတဲ့ဒေါ်လာရေးကိစ္စတွေတော့ကျွန်တော်အနေနဲ့အားလုံးအသေးစိတ်မပြောနိုင်ပါဘူးဘာဖြစ်အခုချိန်အချိန်နေကျွန်တော်ဘယ်ချိန်နေရောက်နေလဲဆိုတာလေးတော့ကျွန်တော်တည်တလောက်လေးတော့ကျွန်တော်ပြောချင်ပါတယ်အခုက4-5လကြာပါပြီတက်မတော်ဒီစစ်တပ်အစိုးရဟာချင်းတောင်ကိုတက်လာပြီးတော့အခုကျွန်တော်အချိန်နေရဆိုရင်ဖလန်မြို့နယ်နေမြေတဲကိုဝင်လာပြီးတော့ဖလန်ဘက်ကိုဝင်ဖို့စ조사နေပါတယ်ဖြစ်နိုင်ရင်တော့ international border လို့ကျွန်တော်သိရတယ်ရီဘက်ကိုသွားမယ်အဲဒီကနေဘက်ဘက်ကိုဝင်လို့ရလဲဖလန်ကိုဝင်လို့ရပြီဆိုရင်ဟာကလည်း AAC ဝင်လို့ရမယ်ဆိုတော့အခုကျွန်တော်အချိန်တွေကလိုချင်းလို့လဲမဟုတ်အချိန်တွေကကာကွယ်ရေးချင်းလန်းကာကွယ်ရေးကိုကျွန်တော်တို့ဆင်နွှဲနေတဲ့အချိန်တွေဖြစ်နေပါတယ်ဆိုတော့ဘယ်ပေါင်းဆုံးအခုချိန်တွေကဆိုရင်စစ်မြေပြင်ဟာကျွန်တော်တိတလောက်ဆိုရင်တော့ကျွန်တော်က3 fronts လို့ပဲကျွန်တော်ပြောချင်တယ်မြောက်ပိုင်းမှာကျွန်တော်ဇာနက်ဒေတာတွင်းမှာပဲလုံဘန်
ဗမာလိုတော့လုံဘန်းလို့ပြောကြတာပေါ့လုံဘန်းပေါ့နော်အဲ့ဒီ data ရွာ data တော့မှာရှိတဲ့ရွာတွေဆိုရင်အခုကဘုံကျဲအတော်ခံရတယ်ကြစ်လျင်ကနေတကုံကျဲတာနေဘယ်လောက်ပြက်နေပြီလဲကျွန်တော်အခုချိန်နေမှာအားလုံးကျွန်တော်အသေးစိတ် data ကျွန်တော်မှမရှိဘူးဒါပေမဲ့ online မှာကျွန်တော်တွေ့နေရတယ်ဖြစ်ချင်တော့လဲ line ကလည်းမကောင်းအဆက်တရားလည်းအဆင်မပြေအဲ့ဒါလိုကြားမှာလုံဘန်းမရောက်ခင်ခေါ်လေမရောက်ခင်အဲ့ဒီရွာတွေအားလုံးလဲအခုအတော်လေးဖြစ်စည်းနေတယ်ဆိုတော့ပြည်သူတွေဟာကိုယ်အနေအိမ်မှာမနေရဲတော်တွေမှာပုံမိသားစုကွဲဘယ်ချင်းပြန်လာရမလဲမသိပစ္စည်းသွားတဲ့ပစ္စည်းတွေဘယ်လိုနဲ့နလားပြန်ထူရမလဲမသိတော့ဘူးတချို့အိမ်တွေဆိုအားလုံးလောင်ပစ္စည်းကုန်ဘသူကိုလူဟာကိုအိမ်ကိုဘဝအထိခံရပြီဆိုရင်တခါတလေဟာမင်းကြောင့်ဘသူကြောင့်ဆိုပြီးတော့အပြစ်ရှာဖို့တအားလွယ်ပါတယ်ဒါမဲ့အဓိကအခုအချိန်ကြီးမှာဘာကြောင့်ဖြစ်လဲဆိုရင်ဟိုတုန်းကကိုမလုပ်တဲ့သူကဘာကြောင့်ကိုအခုလုပ်ရတာလဲစနစ်မကောင်းတဲ့အတွက်စနစ်မကောင်းရင်သူ့ဘက်ကိုဘက်ရန်သူဖြစ်သွားမလွယ်ဘူးဆိုတော့အခုကလုံဘန်းရွာတော်တော်ပြည့်စည်နေပါတယ်စိတ်မကောင်းစရာပါအဲ့ဒါအဒီချင်းအခုချင်းပြည်ရဲ့ချင်းပြည်လို့ကျွန်တော်မဆိုချင်ဘူးတော်လှန်ရေးစကားရဆိုတော့ချင်းလဲပေါ့နော်ချင်းလဲမြောက်ပိုင်းမှာအချင်းနေပြီးရင်အရှေ့ပိုင်းလို့ပြောရမှာလားဖလမ်အရှေ့ပိုင်းမှာស៊ုမ်ဖရန်းဆိုတဲ့နေရာမှာလဲအခုထိစစ်တပ်အခုကရှိနေသေးတယ်ဟိုဘက်ကလည်းမနိုင်တို့ဘက်ကနေလည်းတနိုင်တလောက်ခုခံဟိုဘက်ကနေဝင်ချင်းအဲ့တလိုချင်းနေနဲ့အခုထိစုံမအောင်မှာလဲစစ်မြေပြင်ဟာရှိနေသေးတယ်အပြင်ဖလမ်မြို့ရဲ့အနောက်မြောက်လို့ပြောမှာပေါ့ခွန်းလီအဲ့ဒီပိုင်းမှာလဲရှိတယ်ဆိုတဲ့ခါကျတော့စစ်မြေပြင်ဟာအခုက3နေရအဓိကအဲ့ဒီတမကတဲ့အခုကျွန်တော်ဇန်နဲ့နေမြေထဲမှာဝေဘူးလနားမှာစစ်တပ်ကအခုသူတို့စခန်းချထားတယ်ဆိုတော့အဲ့ဒါလဲကျွန်တော်မောင်းထုတ်ရအောင်ပါတိုက်ထုတ်ရအောင်ပါပြီးရင်အဲ့အခုဝင်ဖို့စ조사နေတဲ့ဟလာအနောက်မြောက်ကနေမြောက်ပိုင်းကနေအရှေ့ပိုင်းကနေဝင်ဖို့စ조사နေတဲ့ဟာတွေလဲကျွန်တော်တို့ကတားရသေးတယ်အဲ့ဒါတွေအနိုင်ထုတ်ရအောင်ပါဆိုတော့လွယ်တဲ့ကိစ္စအခြေအနေမဟုတ်ပါဘူးဆိုတာလဲကျွန်တော်ပြည်သူပြည်သားအားလုံးတိအောင်ကျွန်တော်ပြောချင်ပါတယ်ဆိုတော့အခုက ground မှာဟလာစစ်မြေပြင်မှာရောက်နေတဲ့ကျွန်တော်ရဲဘော်ရဲဘက်တွေကတော်တော်လေးအခုကရာတီဥတုကအေးတဲ့ခါကျတော့အေးတန်တော်တော်လေးခံနေရတဲ့အခြေအနေရှိတယ်ဒါတိမ်မကသေးဘူးအခုကမနစ်တစ်နေ့ကအခြေအနေမျိုးမဟုတ်ပဲနဲ့လာချီပြီးတော့တိုက်နေရတဲ့အခြေအနေဖြစ်နေတယ်နောက်ဆုတ်လို့လည်းမရနောက်ဆုတ်ဖို့လည်းအဆင်မပြေအဲ့တလို့ဖြစ်တဲ့ခါကျတော့အခုကစားနာရက်ခါဘက်ကနေပဲဖြစ်ပြီးရင်လက်နဲ့ရန်ကနေပဲဖြစ်ဟာလားအစမပြတ်ပံပိုးနေရတဲ့အခြေအနေဖြစ်နေတယ်ပြီးရင်အခုကကျွန်တော်စစ်တက်တဲ့အခြေအနေမှာသဘောကျစရာတခုကပပေါင်းစုံတော်လှန်ရေးတပ်ဖွဲ့တွေပါဝင်တဲ့အတွက်အားကျစရာကောင်းပါတယ် CNDF လည်းပါပါတယ်ကျွန်တော်ဇာနဲ့လည်းပါတယ်ငွန်တွေလည်းပါတယ်လို့ကြားတယ်ဟိုငိုတယ်လေဟိုငိုဘက်ကနေ CNA အဓိကဟာလား main operation commanding ကတော့ CNA ဘက်ကနေပဲဆိုတော့ Chinland Council အောက်ကနေကျွန်တော်အားလုံးပါဝင်ပြီးတော့ခုလို
ဆင်နွှဲနေတဲ့ချိန်တွေဖြစ်တယ်ဆိုတာကျွန်တော်တည်တော့ပြောချင်ပါတယ်ဆိုတော့တချို့ကတော့ပြောလိမ့်မယ်ခမည်းတော်အခုလို့စစ်တပ်ကိုတိုက်နေတဲ့အတွက်ငါတို့အဲ့လောက်ထိဒုက္ခရောက်တယ်ဆိုပြီးတော့အပြောခံတာလည်းရှိပါလိမ့်မယ်ဟာလားအဲ့ဒါလို့ကောက်ယူတဲ့သူတွေလည်းရှိပါလိမ့်မယ်အဓိကကတော့ဗာလဲဆိုရင်ကျွန်တော်စနစ်မကောင်းလို့ပါစနစ်မကောင်းရင်မိသားစုချင်းတောင်မှဟာလားရန်သူတာဖတောင်မှရန်သူဖြစ်နိုင်တယ်အဲ့ဒါလို့ဆိုတော့အခုကဟို2020မတိုင်ခင်တုန်းကပြည်သူတွေနဲ့အေးဆေးနေခဲ့တဲ့စစ်တပ်တွေကအခုတို့တတ်တဲ့သူစစ်တပ်ဖြစ်သွားရောအဲ့ဒါလို့အခြေအနေကျွန်တော်ရောက်နေပါတယ်เนาะစိတ်မကောင်းစရာကြီးပါဘာဖြစ်ဖြစ်ကျွန်တော်အခုဒီစစ်တပ်အုပ်စိုးတဲ့ဥဆောင်တဲ့မင်းအောင်လားဥဆောင်တဲ့စစ်တပ်ကပြီးခဲ့တဲ့ဒီဇင်ဘာလအတွင်းမှာ election တော့လုပ်လိုက်ပြီဟာလားသူတို့တင်လိုက်တဲ့အစိုးရကိုမကြခင်မှာသူတို့မြန်မာနိုင်ငံတနိုင်ငံလုံးအစိုးရအနေနဲ့သူတို့ပြန်နှံ့တော့မယ်သူတို့လိုချင်တဲ့အစိုးရပုံစံမျိုးမဖြစ်အောင်အခုကျွန်တော်တော်လှန်နေပါတယ်ဆိုတာလဲပြည်သူတွေအားလုံးကိုပြန်ပြီးတော့တည်ပြီးသားအခြေအနေကိုပြန်ပြီးတော့ကျွန်တော်ပြောချင်ပါတယ်ဆိုတော့ကျွန်တော်တို့လက်လျှော့လိုက်ရမလားဟာလားသူတို့ကိုအမျိုးတုံးအောင်ဖြစ်စေချင်တဲ့စစ်တပ်နဲ့ဟာလားမဟုတ်ရင်အလွယ်ပြောရင်တော့ကွန်မြူနစ်ဆန်ဆန်နဲ့အုပ်စိုးတဲ့စနစ်အောက်မှာပဲကျွန်တော်ဝင်သွားချင်တယ်လားကျွန်တော်မှရွေးချယ်ပိုင်ခွင့်အခြေအနေဖြစ်နေပါတယ်ဆိုတော့အခုကကျွန်တော်ချင်းလင်းကောင်ဆယ်အောက်မှာကျွန်တော်တို့စစ်တိုက်နေတယ်တည်တဲ့သူတွေအသက်ရှင်တဲ့သူတွေပြင်ဒဏ်ရာရတဲ့သူမနေကျွန်တော်ဇာnet CTF ဇာnetဘက်ကနေလဲမနေ့ကတယောက်ဆုံးသွားပါတယ်အခုလဲဒဏ်ရာနဲ့အတော်လေးဟာလားကျွန်တော်ရုန်းကန်နေရပါတယ်ဆိုတဲ့ခါကျတော့ကျွန်တော်ပြည်သူတွေအားလုံးအနေနဲ့ကျွန်တော်တို့တိုက်နေတာဒီစစ်တပ်ကိုတိုက်တာတခုတည်းမဟုတ်ဘူးစနစ်ကိုကျွန်တော်တိုက်တာပါဆိုတဲ့စိတ်ဓာတ်ကိုလည်းကျွန်တော်ပြန်သုံးသပ်စေချင်ပါတယ်စနစ်ကောင်းတဲ့စနစ်ကျွန်တော်ထူထောင်နိုင်ဖို့အခုအချိန်လေးမှာတော်လှန်ရေးလဲလိုအပ်တယ်လို့ပြည်သူနေမြေဒေတာ management ဟာလားအုပ်ချုပ်ရေးလဲကျွန်တော်လိုအပ်တယ်အဲ့ဒီတော့ကျွန်တော် Chinland Council အောက်မှာ Chinland Government လဲကျွန်တော်လဲတီထောင်ပြီးသားအခု functioning ဖြစ်နေရယ်တော်လှန်ရေးလဲလုပ်နေဟာလားဆိုတော့နှစ်ဖက်စလုံးကျွန်တော်လုပ်နေပါတယ်ကျွန်တော်လုပ်စရာအများကြီးရှိတယ်ကြိုးပမ်းစရာအများကြီးရှိတယ်ကျွန်တော်ဘာမှဆိုကျွန်တော်အဖွဲ့အစည်းတစ်ခုဟာလားအစိုးရရန်တရားကြီးတစ်ခုကောင်းလေးတွားနိုင်ဖို့ဆိုရင်သူ့မှာလိုအပ်ချက်များကြီးရှိတဲ့တဲမှာအဲ့ဒီအစိုးရဘက်ကနေပဲဖြစ်ဖြစ်ဒေါ်လာရေးဘက်ကနေပဲဖြစ်ဖြစ်ကျွန်တော်အဲ့ဒီကျွန်တော်ဒီရန်တရားကောင်းလေးလှုပ်ရှားနိုင်ဖို့ဖြစ်လာနိုင်ဖို့ဆိုရင်ကျွန်တော် funding များကြီးလိုအပ်တယ်ဟာလားစစ်တပ်နေတဲ့စစ်သားတွေအတွက်အစားအသောက်လိုအပ်တယ်ရန်တရားလိုအပ်တယ်ဟာလားကြီးတွေလိုအပ်တယ်ဘုံတွေလိုအပ်တယ်မျိုးပေါ့လေအဲ့ဒါတည်းမကဟာလားစေတပိုင်းဆိုင်ရာလည်းလိုအပ်တာမျိုးကြီးပေါ့ဆိုတော့ကျွန်တော်เนี่ยလိုအပ်တာများကြီးရှိပါတယ်ဟာလားကျွန်တော်ဒီဒေါ်လာရေးမှာကျွန်တော်ဘာကိုပြန်သုံးသပ်မိလဲဆိုဟိုတုန်းက88ရေးခင်းနောက်ပိုင်းကနေ90ရွေးကောက်ပွဲအဲ့ဒီနောက်ပိုင်းဟာလားအဲ့ဒီတုန်းကကျွန်တော်တို့ဒေါ်လာရေးချေနေတဲ့ဒီဒေါ်လာရေးမတူပါဘူးလို့စိတ်ထဲမှာကျွန်တော်ခံစားမိတယ်။ဘာကြောင့်လဲဆိုဟိုတုန်းကဒေါ်လာရေးမှာကျွန်တော်အဲ့လောက်ထိကျွန်တော်ကိုအုပ်စိုးတဲ့စစ်တပ်ကိုကျွန်တော်မတော်လာနိုင်ခဲ့ဘူးဒီချိန်မှာကျွန်တော်တို့ကချင်းလန်းကြီးကိုကျွန်တော် independent နီးပါးလောက်ကိုကျွန်တော်တို့ကတော်တော်လေးတော်လှန်နေပါပြီဆိုတာလဲအားပေးခြင်းတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဟာလား
အင်္ဂလိပ်လိုပြောချင် we have a better leverage than before ဆိုတော့လည်းအားပေးချင်ပါတယ်နည်းနည်းရှည်သွားပါတယ်ဆိုတော့လိုအပ်တယ်လို့ဆက်ပြီးတော့ပြောကြရအောင်ပေါ့ကျေးဇူးပဲ ဟုတ်ကဲ့စလိုက်ทั้งတဲ့ကျေးဇူးရန်တင်တယ်စလိုက်ทั้งတဲ့ပြောသွားသလိုပဲပေါ့နော်ကျွန်တော်တို့ဟာဒီမကောင်းတဲ့စနစ်ကြီးကိုကျွန်တော်တို့ဟာတော်လှန်နေကြတာဖြစ်တယ်ကျွန်တော်တို့ဒီလက်ရှိတပ်မတော်ထဲမှာဒီစကားမှာထဲမှာထမ်းဆောင်နေကြတဲ့ကျွန်တော်တို့ဒီစစ်ခွေးတွေထဲမှာဆိုလည်းအများကြီးပြုပြင်ပြောင်းလဲမှုကိုပြုလုပ်ချင်တဲ့သူတွေလည်းအများကြီးရှိပါတယ်စနစ်မကောင်းတဲ့အတွက်ကျွန်တော်တို့လက်ရှိကျွန်တော်တို့အခု Middle East မှာအခုအီရန်တိုက်ပွဲမှာဖြစ်နေပြီးမှဒီခုကျွန်တော်တို့ဒီဒူဘိုင်းတို့ကွာတာတို့အဲ့ဒါ Middle East မှာကျွန်တော်တို့မြန်မာပြည်သားတွေအယောက် 4,000 နီးပါးလောက်ကျွန်တော်တို့တောင်းတင်နေတယ်ဒီအိန္ဒိယဘက်ကပဲဖြစ်ကျွန်တော်ကျန်တဲ့နိုင်ငံတွေကတော့သူတို့အစိုးရကောင်းတဲ့ခါကျတော့ဒါအိန္ဒိယဆိုလဲဒါသူတို့ရဲ့ပြည်သူလူထုတွေကိုသူတို့နိုင်ငံတော်လေယာဉ်ဒီကိုရိုင်းနဲ့သူတို့အဲ့ဒါ Middle East ကနေမှသူတို့အိန္ဒိယကိုသူတို့ကဲထုတ်နေကြတာကျွန်တော်ကြားသိရတယ်ဒါပေမဲ့ကျွန်တော်တို့ဒီ Middle East မှာတောင်းတင်နေတဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေပြည်သူလူထုတွေဟာ 4,000 ကျော်ဟာဒါကဲသူမဲ့ဖြစ်နေတယ်ဒါကျွန်တော်တို့ဒီစကားမှအားလည်းလုံးဝဂယုမဆိုင်ဘူးဒါတန်ယုံနေရလဲဘာမှဆက်သွယ်လို့မရတဲ့ခါကြတော့အဲ့ဒါကျွန်တော်တို့ပြည်သူလူထုအပေါ်မှာတာဝန်ယူမှုတာဝန်ခံမှုလုံးဝမရှိတဲ့ဒီအာဏာရှင်စနစ်ဆိုးကြီးကိုကျွန်တော်တို့ကတွန်းလှန်နေကြတာဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့အာဏာရှင်ဒီစနစ်ဆိုးကြီးကိုကျွန်တော်တို့မတော်လှန်နိုင်တဲ့ရွေ့ဒီအရာတွေကကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်နေထိုင်ကြတဲ့ပြည်သူပြည်သားတွေအားလုံးဟာကျွန်တော်တို့ဒီထက်မကဆိုးရွားတဲ့အတွေ့အကြုံတွေအခက်အခဲတွေကိုကျွန်တော်တို့ဆက်လက်ပြီးမှဖြတ်သန်းနေရမှာဖြစ်ပါတယ်အဲဒါကြောင့်ဘလို့ပဲဖြစ်ဖြစ်တော်လိုင်းမှာပူပေါင်းပါဝင်နေကြတဲ့လက်နက်ကင်ဖွဲ့စည်းအားလုံးလည်းဒါကျွန်တော်တို့ဒီအချိန်မှာ4 နှစ်ကျော်5 နှစ်ကျော်ကျွန်တော်တို့ကာလာတဲ့ကိုကျွန်တော်ရှောက်လန်းလာခဲ့ကြပြီးကျွန်တော်တို့ဖြတ်တန်းခဲ့တဲ့အတွေ့အကြုံအရဒါကျွန်တော်တို့မပူပေါင်းမဆောင်ရွက်လို့လုံးဝမရတဲ့အနေအထားကိုကျွန်တော်တို့ရောက်နေပြီဆိုတာအဖွဲ့စည်းတိုင်းလက်နက်ကင်အဖွဲ့စည်းအတီးတီးတိုင်းအားလုံးကျွန်တော်တို့ပြောစရာမလိုအောင်ကျွန်တော်တို့တည်နေကြတယ်ဒါပေမဲ့ကျွန်တော်တို့မပူပေါင်းနိုင်လို့ကျွန်တော်တို့ဒီကနေ့ချိန်ထိတော်လှန်ရေးကြံ့ကြာနေတာဖြစ်တယ်ကျွန်တော်အဲ့ကြောင့်ပူပေါင်းဆောင်ရွက်ဖို့ရန်အတွက်အမတန်မှအရေးကြီးတယ်တစ်ဖက်မှာကျွန်တော်တို့စိတ်ဓာတ်မကြဖို့အားမငယ်ဖို့ရန်အတွက်တခုအားပေးချင်တာကကျွန်တော်တို့အီရန်တိုက်ပွဲမှာဆိုရင်တရက်ကိုအမေရိကန်အစိုးရကြီးဟာ1 ဘီလီယံနီးပါးလောက်သူတို့ကုန်ကြတယ်လို့ကျွန်တော်တို့ဒီသတင်းထဲမှာကျွန်တော်ကြားသိရတယ်ဟိုတနေ့ကသူတို့4 ရက်တာအတွင်းသူတို့တိုက်တဲ့နေ့မှာသူတို့ထုတ်ပြန်နေရဆိုတော့3.7 ဘီလီယံလောက်သူတို့ကုန်ကြတယ်ဆိုပြီးမှသတ်မှတ်တယ်တိုက်ပွဲဆင်နွှဲရဲဆိုတာတော်လှန်ရေးလုပ်တယ်ဆိုတာလုံးဝကိုမလွယ်တဲ့ကိစ္စဖြစ်တယ်ဒီ fund မရှိဘူးဆိုတော့လုံးဝအဆင်မပြေဘူးဘလို့မှရှေ့ဆက်သွားလို့မရဘူးဒီကနေ့အချိန်ထိကျွန်တော်ຫນွေဦးတော်လှန်ရေးကြီး9 နှစ်တာကာလအတွင်းမှာပြည်သူလူထုအနေမှာထောက်ပိုးတဲ့ပံ့ပိုးတဲ့ငွေအားနဲ့ကျွန်တော်တို့ဒီအတိုင်းဓာတ်ထိရှောက်လှမ်းနိုင်တယ်ဆိုတာတကယ့်ကိုအံ့ဩစရာကောင်းလောက်ကျွန်တော်တို့အောင်မြင်မှုတွေကျွန်တော်ရရှိနေတာဖြစ်ပါတယ်အဲကြောင့်ဘလို့ပဲဖြစ်ဖြစ်ဆက်လက်ပြီးမှကျွန်တော်တို့စိတ်ဓာတ်မကြဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်ဆက်လက်ပြီးမှကျွန်တော်တို့ပူပေါင်းပါဝင်ပေးကြဖို့ရန်ကျွန်တော်အနေနဲ့တိုက်တွန်းချင်တယ်ပြီးတော့ကျွန်တော်တို့ဒီနိုင်ငံတကာကိုအားကိုးပြီးမှကျွန်တော်တို့မျှော်ကိုးစရာလုံးဝမရှိပါဘူးပြည်သူမှပြည်သူပဲကျွန်တော်တို့အားကိုးစရာရှိပါတယ်အဲကြောင့်အခုကျွန်တော်တို့ရဲ့တိုင်းပြည်ရဲ့အနေအထားဟာဆိုရင်ဘယ်လိုပြောရမလဲဆိုတော့အခုတရုတ်ရဲ့ကိုလိုနီပြုတ်ချင်းကိုကျွန်တော်တို့ဟာခံနေရပြီဆိုတာကိုလည်းကျွန်တော်ဒီကနေ့ညမှာဖြစ်ဆိုပြီးမှထပ်ပြောချင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အခုကြားဖြန့်ကိစ္စနဲ့ပတ်သက်ပြီးမှမြန်မာနိုင်ငံရဲချုပ်ကိုဒါတရုတ်ကနေမှဒီစကားမဖက်ကိုမအားလာကိုဒါဖန်ဆီးဖို့ရန်အတွက်အမိန့်ပေးတဲ့အခါမှာဒါသူတို့ဖန်ဆီးလိုက်ရပြီ။ဒါတရုတ်ရဲ့ဒါရုပ်တေးရုပ်အစိုးရတစ်ဖွဲ့ဒါအခုစကားမဖြစ်နေပြီဆိုတာကတော့ဒါအထင်ရှားဖြစ်တယ်။အဲကြောင့်ကျွန်တော်တို့တရုတ်ရဲ့ကူလူနီပြုတ်ချင်းကိုခံနေရပြီဒါတရုတ်ရဲ့ကျွံဘွားကိုကျွန်တော်တို့မရောက်ရှိနိုင်ဖို့ရန်အတွက်ဒါတတိုင်းပြည်လုံးမှာရှိတဲ့ပြည်သူလူထုတွေတက်ညီလက်ညီနဲ့ကျွန်တော်တို့ဒီစစ်ကောင်စီဒီစနစ်ဆိုးကြီးကိုကျွန်တော်တို့အမြန်တွန်းလှန်မှသာလျှင်ဒါကျွန်တော်တို့ဟာကျွန်တော်လူချင်းတဲ့ပန်းတိုင်ကိုအမြန်ဆုံးရရှိနိုင်မှာဖြစ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်စစ်လက်ပြီးမှတော်လိုင်းမှာပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ကျွန်တော်အနေနဲ့တောင်းဆိုလိုတယ်ဒါဒီကနေ့ညကျွန်တော်တို့ရဲ့ live season လေးကိုလည်းကျွန်တော်တို့ကို like and share အပြင်ပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ထပ်မံပြီးမှတောင်းဆိုလိုတယ်ဆရာဘွိုက်ကိုပဲကျွန်တော်ဆက်လက်ပြီးမှမေးချင်တာလေးရှိတယ်ဒီထဲမှာသူတို့ချက်ပေါက်ထဲမှာသူတို့မေးခွင့်ပေးလာတာလေးရှိလို့ပေါ့နော်လဲဆရာပူဘွိုက်ကိုမေးပေးပါတဲ့
ကျွန်တော်တို့စကားစကိုနိုင်လို့အစိုးရဖွဲ့ခဲ့ရင်တဲ့အခု NUG ကကျွန်တော်တို့တိုင်းရင်းသားတွေကိုတဲ့သူတို့လူမျိုးကြီးဝါဒကိုဆွန့်လွတ်ပြီးတိုင်းရင်းသားအားလုံးတန်းတူညီမျှအခွင့်အရေးနဲ့စစ်ဆန်နိုင်မလားတဲ့အဲ့ဒါကိုမေးပေးပါတဲ့ဆရာဘောရပေါ့နော်ဒါကျွန်တော်တို့ချက်ပေါက်ထဲမှာဟိုမေးလာတာဖြစ်ပါတယ်ကျွန်တော်တို့လိုချင်တဲ့အမျိုးသားတန်းတူရေး Federal Democracy ရရှိလာလို့ရှိရင်ဒါ NUG လက်ရှိ NUG ဒီအစိုးရနဲ့မှတိုင်းရင်းသားတွေနဲ့အတူလူမျိုးကြီးဝါဒကိုဆွန့်လွတ်ပြီးမှဒါအားလုံးတန်းတူညီမျှမှုကိုရှောက်လှမ်းနိုင်မလားဆိုတဲ့ဟာလေးကိုမေးပေးပါတဲ့အဲ့ဒါဆရာဘောရဲ့အမြင်လေးပေါ့နော်ဒါဖြေလို့ရတဲ့အတိုင်းတာလေးရှင်ဆရာဘောကိုမေးပေးပါဆိုလို့ဆရာဘောအနေနဲ့အဲ့ဒီမေးခွန်းလေးကိုဖြေချဖို့ပေးဖို့ရန်အတွက်အချိန်ပေးချင်ပါတယ်ဆရာဘောစင်ကြလားကျေးဇူးတင်နေကျွန်တော်ပြောပါတယ်line ကကျွန်တော်ခရီးလူနေတဲ့ချိန်ဆိုတော့ line ကတိတ်အဆင်မပြေတော့နားလေပြပါဒီ Federal ပြည်ထောင်စုက AUG အလုပ်မှာမဟုတ်ပါဘူးကျွန်တော်တို့အလုပ်ရမှာကချင်ကရင်ကယားကရင်တွေအလုပ်မှာ AUG အလုပ်မှာမဟုတ်ပါဘူးအဲ့တော့များမကြမီအဲ့ဒီကောင်စီတရားပေါ်လာတာကိုဆရာတို့တွေ့ရလိမ့်မယ်အဲ့ဒီကောင်စီဒီ Federal ပေါ်ထွန်းရေးကောင်စီဖြစ်လာလိမ့်မယ်ဆိုတော့အဲ့ဒီမှာအဓိက Federal ပေါ်ထွန်းရေးမှာဘသူကတောင်းရှိတယ်လဲဆိုရင်တော့ NUG တောင်းရှိတယ်လို့ချင်းကလည်းတောင်းရှိတယ်နော်အဲ့ဒါကြောင့်တို့ကလက်ခံလုံးလို့နော်ဟာတာစကားနဲ့ပြောရမယ်ဆိုရင်တော့လက်ခံတလားမမင်းနဲ့အဲ့ဒါကလေးစကားတို့လက်ခံပါတယ်လို့လက်ခံရမှာဖြစ်ပါတယ်တို့အဲ့ဒီကိစ္စတော့ဒီလောက်နဲ့ရှင်းမယ်ထင်တယ်ဒီနေ့ကနည်းနည်း historic message ကိုကျွန်တော်ပြောချင်တယ်ဒီတစ်ခါကတော့ပေါ့နော် line ကမတည်ငြိမ်လို့တာ historic message ကဘာလဲဆိုရင်တော့အခုချင်းပြည်မှာချင်းလန်းကောင်စီရှိပေမဲ့လို့ချင်းပြည်ဆိုရှိပေမဲ့လို့အားလုံးတရားမှာတရားအဲ့ဒီမှာပါဝင်သလားဆိုရင်တော့မပါဝင်သေးတဲ့အတွက်အဲ့ဒီအားလုံးချင်းဒီအားလုံးပါဝင်နိုင်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာကိုချင်းလန်းကောင်စီဒုတိယဥက္ကဋ္ဌအနေနဲ့ကျွန်တော်ကချပြချင်တာအဲ့ဒါပြည်သူလူထုလေးနားထောင်စေချင်တယ်ဆိုတော့တချို့ကတော့ပြောတယ်ဘွေကူမင်းချင်းလန်းကောင်စီဒီထောင်ချက်ပြီးတော့မှအခုအစင်မပြေတော့ပြန်တီထောင်မှလားဆိုတော့ဟုတ်ပါတယ်လို့အားလုံးတရားမှာတရားမစုစည်းသေးဘူးဆိုရင်တော့တရားမှာတရားစုစည်းနိုင်အောင်ဒါလုပ်ရမှာပေါ့ဆိုတော့ငိမ့်ချမ်းကြီးပြန်လေပေါင်းစည်းဆိုတဲ့ဥစ္စာတွေကတော့ဒါအဓိကအဲ့ဒါပါနောက်ပြီးတော့မှဆက်ဆံငါကမရှိသေးတဲ့အဖွဲ့အစည်းကိုခဏခဏဇုပြနေတဲ့ဟာတွေလေချင်းနစ်နာကောင်စီပေါ့ CNC ဆိုတဲ့ဥစ္စာကမရှိတဲ့အဖွဲ့အစည်းကိုလေဆရာတို့ကခဏခဏပြောတယ်လို့ကျွန်တော်လည်းအားနာလာပြီ CNC ကဖြစ်မှာမဟုတ်ပါဘူးเนาะဖြစ်မှာမဟုတ်ပါဘူးအဲ့ဒါဆိုရင်ချင်းတွေကဘယ်လိုစီးဆူလို့ရမလဲဆိုရင်တော့ဒီနေ့တော့ချင်းလင်းကောင်စီကသဘောတူညီပြီးသားဖွဲ့စည်းပုံအခြေခံဥပဒေအတည်ရေးဆွဲရမယ်အဲ့ဒီဥစ္စာကတော့ကျွန်တော်တို့ကမကြိုက်ပေမဲ့လို့လက်ခံရမှာပဲပြည်သူလူထုရဲ့ဆန္ဒကိုညှိ့ညွတ်ရင်အားလုံးပါဝင်နိုင်မလဲဆိုတဲ့ဥစ္စာကိုကျွန်တော်ကချပြချင်တာဆိုတော့အခြေခံဥပဒေအသစ်ရေးဆွဲတဲ့ချိန်ကျတော့ transitional period လေးဖြစ်မယ် permanent လေးဖြစ်မယ်ဆိုတော့ဖြစ်နိုင်တာကတော့အသွင်ကူးပြောရင်ကလာချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေကိုအသစ်ပြန်ရေးဆွဲရလိမ့်မယ်ကျွန်တော်ကတော့ဒီကောင်စီဒုတိယတက်တာအတွင်းမှာတော့ချင်းပြည်တစ်ခုလုံးလက်ခံနိုင်တဲ့ဟာကိုကျွန်တော်တို့အသစ်ရေးဆွဲရတော့မယ်အဲ့လိုပဲကျွန်တော်ကတော့ personal နဲ့ proposal စိတ်ထဲမှာရှိတယ်အခုအစုအဖွဲ့၃ခုဆိုတဲ့ဥစ္စာတွေအဆင်ပြေမှာမဟုတ်တော့ဘူးဒီအားလုံးပူပေါင်းပါဝင်နိုင်ဖို့အတွက်ဘာကြောင့်လဲဆိုတော့ဒီအစုအဖွဲ့၃ခုဆိုတဲ့ဥစ္စာကကောင်းသလားမမင်းနဲ့ကောင်းပေမဲ့လို့လေလူတွေကမကောင်းတဲ့ခါကျတော့မကောင်းဘူးလို့ပြောလိုက်ပြီဆိုပြီးတော့မှလာမှာမဟုတ်ဘူးဒါတော့သိချင်တယ်အဲ့တော့ချိုးပါတယ်လို့ပြောရင်လေခါပါတယ်ကွာဆိုပြီးတော့မှရှိနေဦးမှာဒီဘဝရောက်နေပြီဖြစ်တဲ့တော့ဒါအစုတို့ဘာလို့နေလားအဆင်ပြေမှာမဟုတ်ဘူးအဲ့ဒါကြောင့်လုံးဝလွတ်လုံးဝအကြောင်းပြလုံးရအောင်
ဘာလို့ရမလဲဆိုရင်တော့ဒီမှာကြတော့အခုမြုပ်နေ plus data 30ခုထားလိုက်အဲ့ဒီမဆန္ဒနဲ့ထားပြီးတော့မှအဲ့ဒီကနဲ့မောင်မင်းအောင်ဟိုင်လို့တလို့ပေါ့ဇွေကောက်ပွဲလှုပ်တဲ့စနစ်အခြေခံမှုတွေနဲ့တွားမယ်ဆိုတော့မောင်ဘွေကူကလည်းမြုပ်နေ data ကလာတဲ့ခါကျတော့မရာ data ကနဲ့မရာ data ကနေရဘယ်လောက်ရမလဲဆိုတဲ့ဥစ္စာကတော့အခြေခံဥပဒေမှာကြီးစွဲမှာပေါ့ထွတ်တော်မှမရာနေကနဲ့ကုစလေဘယ်လောက်ရမလဲထင်ရောက်ရတယ်ဆိုရင်တော့ထင်ရောက်ရတဲ့နေရာမှာကျွန်တော်လည်းလှုပ်ချင်တယ်ဆိုတော့ဝင်ပြရမယ်ထိုနည်း၎င်းပဲ CNF ဒီကလည်းပဲမရာ data ကနေလည်းမရာနဲ့ data နဲ့ဆိုင်တဲ့သူတွေရှိရင်တော့ဝင်ပြန်လို့ရမယ်ထိုနည်း၎င်းပဲ hackers မဆန္ဒနေကနဲ့ CNF ကလည်းအဲ့ဒါကနေလာရမယ်ပြီးအခုလေးရှိထွတ်တော်အမတ်ဒီကလည်းပဲတက်တာကုန်နေပြီဖေဖော်ဝါရီ9ရက်နေ့မှာ2020ထွတ်တော်အမတ်တွေကတက်တာကုန်နေပြီနော်ဒါမင်းအောင်လှိုင်ကပြောလိမ့်ပဲမင်းတို့တက်တာကုန်ပြီကွာအခုကငါပဲဇွေကောက်ပွဲနဲ့လာပြီဒါငါဒီချူရီမင်းတို့ကဒီဖိုတိုဖြစ်သွားပြီဆိုတော့မင်းအောင်လှိုင်ကလှုပ်လာလိမ့်မယ်ဒါဟုတ်လေဟုတ်တာပေါ့တုတ်တော်အဲ့ဒီမင်းအောင်လှိုင်လှုပ်တဲ့ဇွေကောက်ပွဲကြီးကလည်းပဲအလကားဇွေကောက်ပွဲကြီးဟုတ်မှမဟုတ်တာဆိုတော့တေချာတာကတော့ဒီ2026နောက်ပိုင်းကြတော့မြန်မာပြည်မှာဘယ်လွတ်တော်မှတရားဝင်လွတ်တော်မှဒီမှာမရှိတော့ဘူးဆိုတဲ့ပုံစံကဥပဒေကြောင်းအရာအဲ့တော့ပဲပြတ်မှာဒါဥပဒေကြောင်းအရာပေါ့နော်နိုင်ငံကြီးကြောင်းအရာတော့စီကောင်စီနေဦးမှာပေါ့ကျွန်တော်တို့ကလည်းပဲချင်းလဲကောင်စီကလည်းနိုင်ငံကြီးအရာကတော့မင်းအောင်လှိုင်ကမင်းတို့ရဲ့လွတ်တော်မှတွေတက်တန်းကုန်ပြီနော်လို့လာပြောရင်လည်းပဲကျွန်တော်တို့ကတော့ချင်းလဲဖွဲ့စည်းပုံအခြေခံဥပဒေ2023အရာမကုန်သေးဘူးခင်ဗျငါတို့ကတော့ငါတို့ဖွဲ့စည်းပုံအတိုင်းထင်ထင်ရတော့တွားနေဦးမယ်လို့ကျွန်တော်ကပြောဖို့အတောင်းရှိတယ်တော့ဥပဒေအကြောင်းအရာကတော့ဖေဖော်ဝါရီလ2025ရက်နဲ့2026မှာတက်တန်းကုန်ပြီအဲဒါကြောင့်မင်းအောင်လှိုင်နဲ့ကျွန်တော်တို့ရဲ့အဖွဲ့တွေကပို့ပြီးတော့မှနိုင်ငံကြီးရအားပြိုင်မှုကတအားပြင်းထန်လာမှာဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့အားလုံးချင်းဒီပေါင်းနိုင်ဖို့အတွက်တော့အခြေခံဥပဒေအတည်ရည်ဆွေးပြီးတော့မှသူ့ဆိုတဲ့ဥစ္စာမဟုတ်တော့ပဲနဲ့လူဦးရေအနေအများပုံမူတည်ပြီးတော့မှကိုယ်စလေကိုလှုပ်ချက်မှာဖြစ်ပါတယ်ဥပမာလူဦးရေထွတ်တော်မှတ်တည်ဖြစ်လာလိမ့်မယ်အောင်စီဆိုတာရှိမှာမဟုတ်တော့ဘူးထွတ်တော်ကလည်းဥပဒေပြီးကိုင်မယ်ထွတ်တော်ကလည်းအစိုးရဖွဲ့မှာဖြစ်ပါတယ်အစိုးရကလည်းတရားကြီးကိုခန့်ပြီးတော့မှထွတ်တော်ကတည်ပြီးပြရမှာဖြစ်ပါတယ်အဲ့လိုမျိုးစနစ်မသွားဘဲနဲ့တော့ဒီအစုအဖွဲ့တော်လှန်အစုဖွဲ့နေတဲ့တော့ကဘာတီတွေဘယ်တော့မှပေါင်းစည်းနိုင်မှာမဟုတ်ဘူးလို့အဲ့ဒါကြောင့်ကျွန်တော်ရဲ့ဒီဥက္ကဋ္ဌအနေနဲ့ရည်ရွယ်ချက်ကတော့မင်းတို့လေးလားဟောလေးလားဆိုတော့ဥစား CPU CPS CB ICNCC CC ဆိုတဲ့ဥစားကတော့အပြည်သူလူထုတွေကလည်းတော့ရှိအဲ့ဒါကြောင့်ဒီများမကြခင်မှာထပ်ဆင်သွားပြီဆိုရင်တော့အဆင်ပြေလိမ့်မယ်လို့ဆိုတဲ့ဥစ္စာကိုချင်းဒီက advance ဖြစ်နေတဲ့ခါကြတော့လေတနိုင်ငံလုံးအတိုင်းအတာနဲ့ကောင်စီပထမဦးဆုံးဖွင့်နိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲနိုင်တဲ့သူကတော့ဘုရားကျေးဇူးတော်ကြောင့်ချင်းပဲအခုလဲဇွဲကောက်ပွဲပုံစံနဲ့တွားတော့မယ်မဲဆန္ဒအနေနဲ့တတ်မှတ်ပြီးတော့မှလုံမယ်ဆိုရင်လည်းလုံနိုင်တဲ့အစီအစဉ်လည်းရှိတယ်လုံနိုင်မှာပါဆိုတော့မြန်မာနိုင်ငံမှာပထမဦးဆုံးတော့ဇွဲကောက်ပွဲနဲ့ဇက်တီနိုင်တဲ့တော်လှန်ရေးနောက်ပိုင်းမှာဖွဲ့စည်းဆိုလို့ရှင်းတရားရှိပါတယ်ဆိုတဲ့ဥစ္စာကိုတကဘာလုံးမြန်မာနိုင်ငံတနိုင်ငံလုံးကိုလည်းကျွန်တော်ကတော့ပြတ်သားပြီးတော့မှအဲ့ဒီချိန်ကျရင်တော့အားလုံးပေါင်းစည်းသွားမှာပါလို့လူကိုမဥတီတော့ဘူးတော့ဖွဲ့စည်းကိုမဥတီတော့ဘူးလို့ဒါပေမဲ့ဒီနေရာမှာကတော့ဆိုရင်ဆရာမလို့တာကတော့ CNF CNA ကတော့ EAO နဲ့ပဲနေအောင်မှာပါเนาะ EAO နေအောင်မှာပါပြီး data နဲ့မြုပ်နေက data တရတပ်ဖွဲ့လေးတွေကလည်းပဲကောင်းဆောင်တွေကကောင်းမယ်ကျမ်းမာမယ်ဆိုရင်တော့တိုက်ရင်တပ်ဖွဲ့တစ်ခုအနေနဲ့တော့စီကောင်းစီနိုင်ပါတယ်ဒါတော့အုပ်ချုပ်ရေးနိုင်ငံကြီးကတော့ဘသူမှစောတကတက်ဆရာအကြောင်းမရှိတော့ဘဲနဲ့
ရွေးကောက်ပွဲအနေနဲ့မင်းစန္ဒနဲ့တတ်မှတ်ပြီးတော့မှမြို့နယ်နဲ့ဒေသကိုမင်းစန္ဒနဲ့တတ်မှတ်ပြီးတော့မှလှုပ်လိုက်မယ်ဆိုရင်တော့ဘသူမှငင်းပိုင်ခွင့်မရှိဘူးအခုကတော့အာနာရှင်တဲတဲလေးပုံစံတော့ရောက်နေပြီဖြစ်တဲ့အတွက်ကျွန်တော်စိုးရင်လို့အဲ့ဒီဟာမျိုးအထမမြောက်အောင်အဲ့ဒီမှာအများဆုံးလှုပ်ဖို့အတွက်ကျွန်တော်ပြည်သူလူထုတွေကိုစန္ဒကျွန်တော်လူ့ကွထားရဲ့စန္ဒကိုဖွင့်ချပါတယ်လို့ဒါအပြောင်းလဲဆိုတာဒီလိုပဲလုပ်ရမှာပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်လက်ခေါ်ပါလေးချင်းမြင်ပြအောင်နော်ဆရာဘောပြောသွားတာအင်မတန်မှအားရကျင်တဲ့ဆရာကောင်းပါတယ်ဆရာဘောတော့အများရမ်းပဲဒါပြက်သားသားနဲ့ပွန့်ပွန့်လင်းလင်းနဲ့ကျွန်တော်တို့ကိုအများရန်ချပြပေးသွားတာဖြစ်ပါတယ်ကျွန်တော်တို့စစ်ရေးနဲ့နိုင်ငံရေးဟာဟန်ချက်ညီကျွန်တော်တို့တွားဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်စစ်ရေးကြီးပဲကျွန်တော်တို့အားကောင်းပြီးမှကျွန်တော်တို့ဘယ်လောက်ပဲနိုင်ရနိုင်ငံရေးမှာကျွန်တော်တို့ကြိုတင်ပြင်ဆင်မှု policy ဒါမူနဲ့ပေါင်းနဲ့ကျွန်တော်တို့အတိအကျရေးဆွဲထားတာမရှိဘူးဆိုတော့ဒါကျွန်တော်တို့တော်လှန်ရေးအောင်မြင်ဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူးကျွန်တော်တို့အခု Chilean Council Chilean Government ကျွန်တော်တို့ဒီစင်တဲ့ပါဆိုလဲမူနဲ့ပေါင်းနဲ့ဒါကျွန်တော်တို့ဟာ policy အတိအကျနဲ့ကျွန်တော်တို့ဟာမမနဲ့ကျွန်တော်တို့ချင်းတမျိုးသားလုံးကောင်းစားရေးအတွက်ကျွန်တော်တို့ရှေ့ဆက်ပြီးမှကျွန်တော်တို့တွားနေတယ်ဆိုတာကိုဖြစ်စွာပြောကြားခြင်းနဲ့ပြီးတော့ခုနကဆရာထန်းတဲ့ပြောသွားသလိုပဲကျွန်တော်တို့လက်ရှိအနေထားမှာကျွန်တော်ဖနန်းမြို့နယ်မှာဆိုရင်စစ်တိုက်ကျွန်တော်တို့ဘုံကျဲတာတွေကျွန်တော်တို့ခံနေရတယ်အခုဒီကျွန်တော်တို့ချင်းပြည်နယ်တယ်မဟုတ်ပါဘူးကျွန်တော်ပြည်မမှာလည်းတော်တော်များများနေရာအနှံ့သူတို့ကပုံကျဲနေတယ်ပြည်သူလူထုတွေကျွန်တော်တို့ဒီတော်လိုင်းဖက်တော်သားတွေကိုပြည်သူလူထုနဲ့ကျွန်တော်တို့ကိုရန်တိုက်ပေးတဲ့သဘောမျိုးလဲဒါသူတို့ရဲ့နီးပြူဟာဖြစ်ပါတယ်ဒါကျွန်တော်တို့ပြည်သူလူထုရှိတဲ့နေရာတွေကိုဘုံများကျဲလို့ရှိရင်ဒါတော်လိုင်းဖက်တော်သားတွေဒါသူတို့ဒီစကားမောက်ကိုသူတို့တိုက်နေလို့တော်လှန်နေလို့ဒါကျွန်တော်ပြည်သူလူထုတွေခံနေရတာပါဆိုတော့ဒီအတွေးမျိုးပြည်သူလူထုကိုဒါသူတို့က brain wash လုပ်ပြီးမှရိုက်သွင်းနေတာဖြစ်ပါတယ်ဒါပေမဲ့သူတို့ဘုံကျဲလေပြည်သူလူထုကစိတ်နာလေကျွန်တော်တို့အရင်ကလို့ဒီလိုမျိုးစိတ်ဓာတ်မရှိတော့ဘူးဒါကျွန်တော်ပြည်သူလူထုကလည်းပြက်သားနဲ့ဒါကျွန်တော်တော်လှန်ရေးဖက်တော်ဘက်မှာသူတို့ရက်တည်နေတာကိုဒါတကယ့်ကိုအားရချင်တဲ့ဆရာကောင်းပါတယ်ကျွန်တော်ဘလို့မှနောက်ဆုတ်လို့မရတဲ့အနေထားကိုကျွန်တော်ရောက်ရှိနေပြီကျွန်တော်ဒီထက်လဲကျွန်တော်တို့ဒီပစ္စည်းစရာလည်းမရှိတော့ဘူးကျွန်တော်တို့မှာပိုင်ဆိုင်တာလည်းမရှိတော့ကျွန်တော်ပြည်သူလူထုအိုးအိမ်တွေအကုန်လုံးစွန့်ခွာပြီးမှဒါကျွန်တော်တို့ဟာနိုင်ငံတကာမှာအိန္ဒိချင်းနိုင်ငံတွေမှာတွားပြီးမှကျွန်တော်တို့စစ်ဆောင်ဘဝနဲ့ကျွန်တော်တို့ကြုံတွေ့နေရတာရင်ဆိုင်နေရတာဖြစ်ပါတယ်အဲကြောင့်ဒီအရာတွေကိုကျွန်တော်ကြော်လှနိုင်ဖို့ရန်အတွက်ဆိုတော့ဒီစကားမှာအာနာရှင်စနစ်ကိုကျွန်တော်တို့စနစ်စိုးကြီးကိုကျွန်တော်တို့ပြုပြင်ပြောင်းလဲမှဒါလင်းဒါကျွန်တော်တို့လူချင်းနဲ့ပန်းတိုင်တာယာသောလူပောင်ကိုကျွန်တော်တိဆောက်နိုင်မှာဖြစ်ပါတယ်ရှစ်ဆက်ပြီးမှကျွန်တော်တို့တော်လန်ဖို့ရန်အတွက်ပဲအမတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောကြားချင်တယ်ပြီးတော့ခုနကဒီကြက်ပေါက်ထဲမှာမေးတဲ့မေးခွန်းကိုကျွန်တော်ပြန်သုံးသပ်ကြည့်မယ်ဆိုတော့အနေငယ်ကျွန်တော်ဖြည့်ဆွတ်ချင်တာလေးရှိတယ်ကျွန်တော်ဘူချုပ်ကိုပြောသွားသလိုပဲအခုကျွန်တော်တို့ဒီစကားမတွေကနေမှကျွန်တော်တို့ကိုဒီ NCA လမ်းကြောင်းအရသူတို့ကဒီခေါ်ဖို့ရန်အတွက်ဒါလမ်းကြောင်းဖွင့်လာနိုင်တယ်ဒါတရုတ်ရဲ့ policy အရဒါရွေးကောက်ပွဲဖြစ်မြောက်အောင်သူတို့ကျင်းပပေးတယ်ရွေးကောက်ပွဲပြီးတာနဲ့ဒါ NCA လမ်းကြောင်းကိုတရုတ်ကပြိုင်မှတိုက်တွန်းမှာပဲအဲ့လိုလမ်းကြောင်းဖြစ်အောင်လဲဒါပြည်သူလူထုတွေအမျိုးစိတ်ဆင်းရဲအောင်ဒါဘုံနဲ့စစ်တိုက်သူတို့ကျဲမှာပဲဒါပေမဲ့ဘုချုပ်ကပြောသွားတဲ့အထဲမှာဒါ NUG အပါဝင်ကျွန်တော်တို့ຫນွေဦးတော်လိုင်းမှာပါဝင်တဲ့အဖွဲ့အစည်းအားလုံးတလုံးတဝါတဲ့အားလုံးနဲ့မြင့်တဲ့ချင်းဆိုင်ကျွန်တော်ဆွေးနွေးမှသာလဲကျွန်တော်လူချင်းနဲ့ကျွန်တော်တို့ဖြစ်ချင်တဲ့အရာတွေအားလုံးကျွန်တော်တို့မှာရှိပြီးသားဖြစ်တယ်အဲ့ဒီအရာတွေသူတို့လက်ခံမှသာလဲဒါတွေ့ဆုံဆွေးနွေးမှုဆိုတာဖြစ်မှာဖြစ်တယ်အရင်ကလို့ဒါအရင်က DNC လောက်ခဲ့တယ်လို့တစ်ဖွဲ့စည်းချင်းကိုဆွဲထုတ်ပြီးမှတစ်ဖွဲ့စည်းချင်းစီကိုဆွဲထုတ်ပြီးမှဒါတွေးခွဲတဲ့အဖြစ်မျိုးကိုဒါလုံးဝအဖြစ်မခံဘူးဆိုတာကိုအတိအလင်းပြောကြားထားတာဖြစ်ပါတယ်ပြီးတော့ NUG နဲ့ပတ်သက်ပြီးမှကျွန်တော်အနေငယ်ဖြစ်ဆွပြောကြားချင်တာကတချို့တော့တိုင်းသားလူမျိုးတွေကြားထဲမှာဒါသူတို့လည်းဗမာလူမျိုးဖြစ်တဲ့ခါကျတော့ဒါလူမျိုးကြီးဝါဒကိုတွန်းပြီးမှတကယ်လို့ကျွန်တော်တော်လှန်ကြီးအောင်မြင်သွားလို့ကျွန်တော်ပြည်တွင်းကိုပြန်ရောက်ပြီဆိုရင်သူတို့ကစိတ်ပြောင်းသွားနိုင်သလားဆိုတဲ့အတွေးလေးတွေစိုးရင်စိတ်လေးတွေကျွန်တော်တိုင်းသားတွေမှာရှိတယ်ဒါနှစ်ပေါင်းများစွာကျွန်တော်တို့ကိုလက်တလုံးချဒီအာနာရှင်နဲ့မှာလှည့်ဖျားလာတဲ့အခါမှာဒါဂဲမှန်ထားတဲ့စာတငယ်ကဲ့သို့ကျွန်တော်တို့တိုင်းသားလူမျိုးတွေအားလုံးဟာဆိုရင်လဲကျွန်တော်တို့အထိနာခဲ့ကြတာနှစ်ပေါင်းများကြီးကြာလာခဲ့တဲ့ခါကျတော့ဒါတန်တရားစိတ်ဝင်တာလည်းမမှားပါဘူးဒါပေမဲ့အခုချိန်မှာကကျွန်းကိုင်းမိကိုင်းကျွန်းမိဆိုသလိုဒါကျွန်တော်တို့တိုင်းသားတွေတီးတတ်နဲ့လဲဒါကျွန်တော်တို့ဒီစနစ်ကြီးတစ်ခုကိုပြောင်းလဲဖို့ဆိုတာမဖြစ်နိုင်ဘူးဒါ NUG တစ်ဖွဲ့တဲ့အနေနဲ့လဲပြောင်းလဲဖို့ဆိုတာမဖြစ်နိုင်ဘူးဒါကျွန်တော်တို့အပြန်အလှန်ကျွန်းကိုင်းမိကိုင်းကျွန်းမိဆိုသလိုဒါနိုင်ငံတကာမှာထိုးဖောက်ဖို့ရန်အတွက် NUG ကလည်းသူ့ရဲ့ခြေလှမ်းတိုင်း
တော်တော်လေးလှုပ်ရှားနေတာတွေတွေ့ရတယ်ဒါသူတို့PDF ပိုင်းမှာလည်းသူတို့ MOD အောက်မှာတော်တော်လေးလှုပ်ရှားနေတာလည်းကျွန်တော်တို့မြင်တွေ့နေရတယ်ဒီအချိန်မှာတော့ကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လကောင်းဒီ PDF တွေနဲ့တော်လကောင်းကျွန်တော် local CDF တွေနဲ့တော်လကောင်းကျွန်တော်တို့ဟာတက်ညီလက်ညီနဲ့ပူးပေါင်းဆောင်ရွက်ဖို့ရအတွက်ကျွန်တော်တို့ဒီအချိန်မှာကျွန်တော်ခြိလှမ်းလှမ်းနေပြီးတွားနေပြီဆိုတာကိုဒါကျွန်တော်အနေနဲ့ဖြစ်စပြီးမှပြောကြားချင်တယ်ဒါဆလိုင်းထန်းတဲ့ကိုမတွားခင်မှာညီငယ်မလားကိုအစင်သစ်ဖြစ်ရင်တော့တချင်းတပုတ်အဖြစ်ပြန်လဲတီစုပေးဖို့ရအတွက်ချိန်ပေးသွားချင်တယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်ဒီတစ်ခါချစ်တဲ့တောင်စလတ်နဲ့ချင်းတောင်တန်းဆွေးနွေးခြင်းများဖြစ်ပါဝင်ချင်ပါတယ်有别梦一当当嘛，有口没歪路呢，为个苗里来的地呀路呢，吃得青岛蛋耶，到我米马奔扑的。Down slapani le me bua twi le mla ko twi dai so yin chit de chin down la ye down dan ji dwe ko twi dai mi yaung ne yaung song ban le dwe追全部的天马，掏心就半半截。雷路那瑞扎雷雷，当单机蒙我那雷。ညာနဲ့မောင်တွေဆုံးအလင်းရောက်စမြဲပါချစ်တဲ့ချင်းတောင်တိုင်းရဲ့တောပေါ်မြေမှာပွင့်ဖူးတဲ့တောင်စလပနီလေးရဲ့မင်းဘဝကြွေလေးမလားကိုတွေ့တိုင်းဆိုရင်ချစ်တဲ့ချင်းတောင်စလိုက်ရဲ့တောင်တန်းကြီးတွေကိုတွေ့တိုင်းမြင်ရောက်နေအောင်ဆုံးပန်းကလေးတွေမကြွေးချင်းဘူးတဲ့မှာထောင်စင်ပြုံးပန်းပွင့်ခြင်းတောင်တန်းကြီးတွေကိုတွေ့တိုင်းမြင်ရောက်နေအောင်ဆုံးပန်းကလေးတွေမကြွေးချင်းဘူးတဲ့မှာထောင်စင်ပြုံးပန်းပွင့်ခြင်းကျေးဇူးတင်ပါတယ်လက်ခေါ်ပါလေးချင်းမြင်ပေးကြအောင်နော်ညီငယ်နာဆူသွားတဲ့ချင်းကတော့ကျွန်တော်ချင်းတောင်တန်းအောင်မှပြန်လာပြီးမှပြန်ချင်စိတ်တောင်ပေါက်သွားတယ်နော်ကျွန်တော်လည်းဒီ2025 26နှစ်စံပိုင်းမှာကျွန်တော်လည်းတစ်လခွဲ2လနီးပါးလောက်မီဇိုရမ်နဲ့ကျွန်တော်တို့ချင်းတောင်ကိုအလေတစ်ခေါက်ပြန်သွားတာပြန်လာပြီးမှ
ပြန်ချိန်စိတ်ပေါင်တချင်းလေးနဲ့နှုတ်ဆွပေးသူလိုဖြစ်နေပြီနာချီစုရန်တင်နေဆိုတော့တချင်းအမတန်မှအားရချင်တတ်စရာကောင်းပါတယ်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံအတွက်ဒီအားရစရာလေးတစ်ခုရှိတာကအခုအီရန်ကိုအခုလိုဒါ Middle East တိုက်ပွဲကြီးအခုလိုဖြစ်ပွားတဲ့အခါမှာအဓိကကျွန်တော်တို့ Alliance အာကူအားထားနေတဲ့ကျွန်တော်တို့အစကမဖက်ကဒါ Alliance အမြဲတမ်းအီရန်ဖက်ကနေမှသူတို့အဝဲတဲ့ဟာလက်ရှိနေထားမှာတော့ဒါကျွန်တော်တို့လူတလောက် Alliance အီရန်ဖက်ကနေတော့မှဖက်ကနေမှတော့လုံးဝမရနိုင်တော့ဘူးဆိုတာတော့အသေးချာဖြစ်ပါတယ်အဲ့ဒါလည်းဒါကျွန်တော်တို့တော်လိုင်းဖက်တော်သားနဲ့ကျွန်တော်မြန်မာပြည်သူပြည်သားတွေအတွက်အားရဝန်တာစရာဖြစ်ပါတယ်အဲ့ဒါကြောင့်ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့ဒီဖျားသခင်ရဲ့ကြီးစုတော်ကြောင့်ကျွန်တော်တို့ရဲ့ဒီပြည်သူဖက်တော်သားတွေဖက်မှာဖျားသခင်နဲ့မမရက်တီးပြီးမှကျွန်တော်တို့လူချင်းတဲ့ပန်းတိုင်ကိုကျွန်တော်တို့ရောက်ရှိနိုင်မှာဖြစ်ပါတယ်အဲကြောင့်ခုနကမေးခွန်းအပေါ်မှာဆရာထက်တဲ့ကိုလည်းကျွန်တော်ဖြစ်ဆွပြီးမှပြောကြားစီခြင်းနဲ့ဒီ NUG နဲ့ပတ်သက်ပြီးမှဒီကျွန်တော်ချက်ပေါက်ထဲမှာမေးသွားတဲ့အပေါ်မှာတော်လကောင်းပေါ့နော်ကြံတဲ့အရာလေးတွေလည်းဖြစ်ဆွချင်တာရှိနေဖြစ်ဆွပေးဖို့ရန်အတွက်ပေါ့နော်ဒါကျွန်တော်တို့ဒီလူမျိုးကြီးဝါဒဆိုပြီးမှကျွန်တော်တို့ဗမာပြည်မှာတော့တော်တော်လေးကျွန်တော်တို့ကျင့်သုံးလာခဲ့တာလည်းရှိတယ်ကျွန်တော်တို့တိုင်းနဲ့ပြည်နယ်14ခုခွဲထားပေမဲ့ကျွန်တော်တို့ပြည်နယ်တွေကတော့တိတန့်ဗမာအတိုင်းသားတွေကတော့တိုင်းဆိုခုနှစ်တိုင်းဆိုပြီးမှသူတို့ကတော့ဒီယူထားတဲ့အနေထားလည်းရှိတယ်ပေါ့နော်အဲ့တဲ့အနေထားလေးလည်းဖြစ်တဲ့ခါမှာကျွန်တော်တိုင်းသားဖက်ကနေမှလည်းစိုးရိမ်တာလေးတွေတော့ရှိတာပေါ့နော်တကယ်လို့ဒါကျွန်တော်တို့မျိုးတော်လိုင်းကြီးပြီးဆုံးသွားလို့ဒါအမျိုးသားတန်းတူရေးရမယ်ကျွန်တော်လိုချင်တဲ့ Federal Democracy ဖြစ်လာမယ်ဆိုရင်တော့ဒါ NUG နေနဲ့ဒါလူမျိုးကြီးဝါဒကိုဆွန့်ခွာပြီးမှကျွန်တော်တို့ ਨੇ တန်းတူညီမျှရေးဆိုတဲ့ဟာကိုရှောက်လန်းနိုင်ဖို့ရန်အတွက်ဒါဖြစ်နိုင်မလားဆိုတဲ့ဟာလေးတွေမေးတဲ့မိခွင့်လေးထဲမှာပြန်လည်ပြီးမှဖြစ်ဆွဖြေချခြင်းနဲ့ဆိုရင်ဖြေချပေးဖို့ရန်အတွက်နဲ့ဂျန်တဲ့ဒီလက်ရှိအခြေအနေလေးတွေကိုဆက်လက်ပြီးမှသုံးသပ်ပေးဖို့ရန်အတွက်စလိုက်ထန်းတဲ့ကိုချိန်ပေးသွားချင်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပြောစရာအများကြီးရှိမယ်။သုံးသပ်တဲ့အခါမှာလည်းအားလုံးခြုံငုံပြီးတော့သုံးသပ်ဖို့နည်းနည်းအားနေတဲ့ပိုင်းလည်းရှိနိုင်တယ်။ဘာဖြစ်ဖြစ်တက်နိုင်တဲ့လောက်ကျွန်တော်လည်းပါဝင်မယ်။ဆိုတော့ခုနမေကွန်းနေထဲမှာအရေးကြီးတာတစ်ခုက trust ဟာလားယုံဟိုဘက်ဒီဘက်ယုံကြည်ခြင်းယုံကြည်ချက်ဆိုရဲတိုင်းရင်းသားနဲ့ဗမာတခါတလေပြောလိုက်ရင်ဗမာတွေတိုင်းရင်းသားမဟုတ်ဘူးဆိုတဲ့ပုံစံမျိုးလဲအဲ့ဒါလိုလဲကြတာပေါ့နော်ဆိုတော့ဒါမဲ့ဝါရရဆိုတော့ဗမာလဲတိုင်းရင်းသားတစ်ခုပါပဲတကယ်တော့ဆိုတော့ကျွန်တော်ရဲ့ဗမာပြည်တည်ထောင်ခြင်းသူရဲ့ history ကိုတမိုင်းကိုပြန်ကြည့်တဲ့အခါမှာကျွန်တော်တို့ကအခုအထိသဘောမကျတာမဟုတ်ရင်စိတ်ထဲမှာဟာလားကြံနေတဲ့ဟာကအဓိကဗမာနဲ့တိုင်းရင်းသားကြားမှာအဲ့ဒီယုံကြည်ချက်တော်တော်လေးကျသွားခဲ့တယ်လို့ကျွန်တော်မြင်လို့ရပါတယ်ပင်လုံစာချုပ်အတိုင်းမဖြစ်လာတဲ့ခါကျတော့ဒီခက်ကျွန်တော်တို့ခက်တိဟာလားတိုက်ပွဲတွေဝင်ကြနိုင်ငံရေးရှုပ်ထွေးများကြီးပါတာပေါ့လေဆိုတော့အဓိကတော့ကျွန်တော်ဟိုးတုန်းကပင်လုံစာချုပ်သူတို့ချုပ်တဲ့အခါမှာစိုင်းထိုးတဲ့အခါမှာအဲတုန်းကဆိုချင်းကနေပါဝင်တဲ့3ယောက်ဒီထဲမှာကျွန်တော်ဇာညက်တဲ့ကပူလူမှုံလဲပါခဲ့တယ်ပေါ့လေသူတို့ခေတော့အချင်းနေနဲ့နောက်ပိုင်းနိုင်ငံရေးချင်းနေပြန်သုံးသပ်တဲ့အခါမှာနိုင်ငံရေးသုံးသပ်တဲ့သူအများကြီးပြောသွားတဲ့အဲ့အထဲမှာကျွန်တော်သိရတာတကူကပါလဲဆိုရင်တော့အဲ့ဒီချိန်တုန်းကကျွန်တော်တိုင်းရင်းသားတွေဥမာချင်းတွေပေါ့ချင်းပါဝင်ပေါ့ကျွန်တော်နိုင်ငံရေးကျွန်တော်မသိခဲ့ဘူးနိုင်ငံရေးအားနေခဲ့တယ်အဲ့ဒါလိုပုံစံဖြစ်ခဲ့တယ်ဒါပေမဲ့အခုကျွန်တော်နောက်ပိုင်းမြန်မာနိုင်ငံဟိုတော့ကတော့ဗမာနိုင်ငံပေါ့နိုင်ငံရေးမှာကျွန်တော် politics မှာကျွန်တော်သုံးတော့တလောက်ဆိုရင်တော့ချင်းဟာရှေ့ပိုင်းဟာလား front line ကနေကျွန်တော်ပါတယ်ဆိုတော့ကျွန်တော်ပြောချင်တယ်ခုနဆရာပေါ်ကူပြောသွားတဲ့
ထဲမှာဟာလာသူ့စိတ်ထဲမှာရှိတယ်သူကဖွင့်ပြောလိုက်တယ်အဲ့ဒီထဲမှာအဲ့ဒါတွေရောခြုံငုံပြီးတော့ကျွန်တော်ဘာကိုသုံးသပ်မိလဲဆိုရင်ကဲကျွန်တော်မြန်မာနိုင်ငံဟာလာတနိုင်ငံလုံးပတ်သက်ပြီးတော့ကျွန်တော် constitution ဆွဲတော့မယ်ဆိုရင်ကျွန်တော်ချင်းနေရ ready ဖြစ်နေတယ်ဆိုတာလေအဲ့ဒါလေကျွန်တော်ချင်းပဲကတော့ ready ဖြစ်ပြီးသားအခြေအနေကိုကျွန်တော်မြင်ရတယ်เนาะဆိုတော့တခြားဒရင်သားအဖွဲ့အစည်းတွေက ready ဖြစ်သလားဆိုတာအဲ့ဒါတော့ကျွန်တော်မပြောတတ်ဘူးเนาะဒါပေမဲ့ကျွန်တော်ချင်းက NCA ဟိုတုန်းကကျွန်တော် sign ထိုးခဲ့တဲ့ NCA ဖြစ်လာဖို့ကလည်းချင်းက main ဖြစ်ခဲ့တယ်အခု NCA တိုင်းလမ်း NCA လမ်းစဉ်နဲ့အဆင်မပြေတော့ဘူးမပြေတဲ့အခါကျတော့ကျွန်တော်အခုကတော်လန်ရေးဝင်နေပြီတော်လန်ရေးဒီတော်လန်ရေးတော်လန်ရေးကြီးဟာလာတကယ် revolution ကြီးဟာလာလက်နဲ့ကင်ပြီးတော့တော်လန်တဲ့အခြေအနေမရောက်ခင်မှာကျွန်တော်တို့ကလက်သုံးချောင်းထောင်ပြီးတော့ဟာလာR2P တွေကျွန်တော်လုပ်ခဲ့ကြတယ်ပေါ့အဲ့တလို့နဲ့မဖြစ်ခဲ့ဘူးเนาะဆိုတော့ကျွန်တော်အခုချိန်တွေကတကယ်တမ်းတိုက်ပြီးတော့ရမယ်အခြေအနေဖြစ်လာတယ်ဖြစ်နိုင်ရင်တော့တိုက်เสียမလို့ပဲနဲ့ဟာလာဆန္ဒလေးပြဆန္ဒပြဟိုဘက်ကနေလာဒီဘက်ကနေလာထိုင်ပြီးတော့ကျွန်တော်ဆွေးနွေးပြီးတော့ပြောင်းလဲဖြစ်လို့ရရင်တော့ကောင်းတာပေါ့ that is the best solution ပေါ့ဒါပေမဲ့အခုကျွန်တော်အခြေအနေကအဲ့ဒီအခြေအနေမလာဘူးဟာလာအခုပြီးခဲ့တဲ့ဒီဇင်ဘာမှာသူတို့ကရွေးကောက်ပွဲလုပ်တယ်လို့ပြောတယ်သူတို့ကျင်းငယ်ချင်းတော့ဘသူကဘယ်လောက်ရတယ်ဆိုပြီးကျင်းငယ်လိုက်တယ်အဲ့ဒါလို့နဲ့အဲ့ဒါကိုသူတို့အစိုးရတကယ်တမ်းရန်တရားလေပတ်နိုင်အောင်ဆိုပြီးတော့အခုသူတို့စူးစမ်းနေတယ်အခုချင်းတောင်မှာဟလာချင်းလဲမှာစစ်တပ်အလုံးလိုက်ဟလာဘယ်လေရင်ကနေပဲဖြစ်အပိုင်းကနေပဲဖြစ်တို့အတကုံတို့ထိုးစင်လာကြတာအဓိကပါလဲဆိုတော့တို့အတင်းအဓမ္မတို့ရဲ့အဲ့ဒီစနစ်ကိုလေပတ်လို့ရအောင်တို့စ조사တာအခုကျွန်တော်လုပ်နေတာပါလဲတို့ရဲ့စနစ်မလေပတ်နိုင်အောင်အဲ့ဒီတာမကစနစ်ကိုတိုက်ထုတ်ဖို့အရေးကြီးတယ်နော်အဲ့ဒါကျွန်တော်တို့အနေနဲ့စနစ်အကြောင်းခုနဆရာဘုတ်ကုံပြောသွားတဲ့သူစိတ်ထဲမှာရှိတယ်ပြောသွားတဲ့ကျွန်တော်သဘောကျတာဒီကြားတဲ့အထဲမှာဘာလဲဆက်ကဲတို့ချင်းလဲအားလုံးဟာလာကဲကျွန်တော်အစိုးရတည်ထောင်မဲ့ဆိုရင်တော့ရွေးကောက်ပွဲလုပ်မယ်ဆိုကျွန်တော် ready ပဲတဲ့တဲ့ ready ပဲဆိုတဲ့ဟာနော်အားရစရာကြီးအဲ့တလို့ ready ဖြစ်အောင်လဲကိုက ground ကို control လုပ်နိုင်မှာဟာလားကိုနေမြေကိုကျွန်တော် ground control မလုပ်နိုင်ဘူးဆိုရင်ဘယ်လိုလုပ်မလဲနော်ကဲချင်းတောင်မှာရှိတဲ့မြို့တွေအားလုံးမှာဒီဟာလားစစ်တပ်အစိုးရကသူတို့လိုချင်တဲ့ရန်ရာတွေသူတို့ကလေပအောင်လုပ်ထားတယ်ဆိုတော့ကျွန်တော်ဘယ်လိုလုပ်မှလဲမရဘူးအဆင်ပြေမှာမဟုတ်ဘူးအဲ့ခါကျတော့ကျွန်တော်တို့အနေနဲ့ ground control လုပ်နိုင်ဖို့တားရည်ကြီးတယ်စနစ်ကိုကျွန်တော်တို့ပြောင်းလဲလုပ်ဖို့ဆိုတော့ကျွန်တော်တို့ဆန္ဒပြရုံနဲ့မရတော့ဘူးเนาะအခုလေအီရန်မှာဖြစ်နေတာပါလေဆန္ဒပြတယ်ဟိုမှာအုပ်ချုပ်တဲ့သူကဖမ်းတယ်တပ်ဖြတ်တယ်နောက်ပိုင်းကျတော့ပြည်ပကနေUS နဲ့ Israel ဝင်စုပ်ပြီးတော့အခုသူတို့တိုက်နေတယ်ဒါကျွန်တော်အချိန်မှာ US နဲ့ Israel လာတိုက်ပေးမလားတော့ဒါတော့မသိဘူးမပြောနိုင်ဘူးเนาะဘာဖြစ်အဓိကပါလဲဆိုရင်ဆန္ဒပြရုံနဲ့မရတော့ဘူးဟာလာဆန္ဒပြရုံနဲ့မရဘူးကျွန်တော် ground မှာဟာလာစစ်မြေအခုကျွန်တော်လူဘယ်နှယောက်အသက်ဆုံးရှုံးရပြီလေအိုးအိမ်ဘယ်လောက်ဆုံးရှုံးရပြီလဲအခုလည်းပဲအတကုံသူတို့စစ်တပ်ဘုံကျဲအမျိုးမျိုးကျွန်တော်တို့ကလုပ်နေတယ်ဆိုတော့ကျွန်တော်အားလျှော့ပြီးတော့သူတို့ဖြစ်စေချင်တဲ့စနစ်ထဲမှာကျွန်တော်ဝင်မလားအဲ့ဒီစနစ်ကိုကျွန်တော်တိုက်မလားနိုင်အောင်လုပ်မလားကျွန်တော်မှာရွေးချယ်စရာရှိပါတယ်เนาะရွေးချယ်စရာရှိပါတယ်
ဆိုတော့ကျွန်တော်အနေနဲ့နိုင်ငံရေးဟာလားလိုအပ်တယ်လို့တော်လှန်ရေးလဲလိုအပ်ပါတယ်နှစ်ခုစလုံးနော်တော်လှန်ရေးတစ်ခုတည်းပဲမရပါဘူးနိုင်ငံရေးလဲကိုသွားမဲ့ policy ပါလဲမတိဘဲနဲ့တိုက်နေတာလဲလကားပဲဟာလားဆိုတော့ကျွန်တော်ဘာကိုတိုက်နေတာလဲဘာရအောင်တိုက်နေတာလဲအဲ့ဒါလဲကိုတို့ကလဲရှင်းရှင်းလင်းလင်းတည်တတ်ဖို့လိုအပ်ပါတယ်အဲ့ဒီထဲမှာတော်လှန်ရေးတာမကတော်လှန်ရေးနဲ့အတူဟာလာနိုင်ငံရေးနဲ့ကျွန်တော်ပါတဲ့အခါမှာကျွန်တော်တို့မှာပုံမှန်အဆင်ပြေမှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်Chilean government Chilean council ဦးဆောင်ပြီးChilean government ကျွန်တော်မှာရှိတယ်လိုအပ်ရင်ဟာလာကျွန်တော် election ဟာလာ general election Chilean အားလုံး general election လုပ်မယ်ဆိုရင်လည်းready ပဲဆိုတာဆိုတော့ကျွန်တော်အဲ့တလူမျိုးချင်းတွေရောက်လာဖို့ဆိုရင်တော့ကျွန်တော်ဟာလာ ground control လိုအပ်တယ်နော် ground control လိုအပ်တယ်ဆိုတော့အားကြောင့်ပြည်သူတွေအနေနဲ့ကျွန်တော်ဆက်လက်ပြီးတော့တော်လှန်ရေးကိုအားပေးကြရအောင်နော်တော်လှန်ရေးတာမကနိုင်ငံရေးကိုလည်းအားပေးကြအောင်ဖက်စလုံးကျွန်တော်လိုအပ်တယ်ဟာလားနိုင်ငံရေးတွားနိုင်ဖို့အတွက်လည်း funding လိုအပ်တယ်တော်လှန်ရေးတွားနိုင်ဖို့အတွက်လည်း funding လိုအပ်တယ်ဖက်စလုံးလိုအပ်တယ်ဆိုတဲ့အခါကျတော့ကျွန်တော်အခုဦးဆောင်ပေးနေတဲ့နိုင်ငံရေးဘက်ကနေဦးဆောင်ပေးနေတဲ့ဆရာတွေလူကြီးမင်းတွေကျွန်တော်အားရပါတယ်ပြင် ground မှာစစ်မြေပြင်မှာတိုက်အသက်ဆုံးပြတိုက်နေတဲ့ကျွန်တော်ညီကိုတွေတငယ်ချင်းတွေဆွေမျိုးတွေဟာလာကျွန်တော်ချင်းတမော်တော်တွေကျွန်တော်အားပေးကြရအောင်เนาะသူတို့အနေနဲ့အခုလာပေါင်းများစွာမပြန်နိုင်ဘူးဆက်လက်ပြီးတော့တိုက်နေရပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီကျွန်တော်လုပ်နေတာတိုက်ယုံနဲ့မှုစနစ်ကြီးပြအောင်ကျွန်တော်စူးစမ်းနေတာဖြစ်ပါတယ်ဆိုတာကိုလည်းအားပေးချင်ပါတယ်ဆက်လက်ပြီးတော့ပါဝင်ကြရအောင်ကျေးဇူးပဲစလိုက်ထန်းတဲ့ကျေးဇူးရန်တင်နေပြောသွားတာတော်တော်လေးပြည့်စုံပါတယ်ကျွန်တော်တို့ဆက်လက်ပြီးမှပြောရမယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံတမိုင်းတခြားလုံးကျွန်တော်တို့စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ချင်းလူမျိုးတွေဟာမြန်မာနိုင်ငံရဲ့အခန့်ကဏ္ဍမှာတကယ့်ကိုအဓိကနေရာမှာပါဝင်ခဲ့တဲ့အနေအထားတွေကိုကျွန်တော်တို့အမြောက်အများကျွန်တော်တို့မြင်တွေ့ရပါတယ်ကျွန်တော်ပင်လုံစာချုပ်ဒီအမျိုးကြီးပြည်ထောင်စုနေ့ဖြစ်ပေါ်လာဖို့ရန်အတွက်မှာလည်းဒါကျွန်တော်ဗမာကချင်ရှမ်းချင်းဆိုပြီးမှဒါကျွန်တော်တို့လက်မှတ်ထိုးခဲ့ကြတာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ပြည်ထောင်စုရဲ့မူပိုင်ဆိုလဲကျွန်တော်တို့မမှားပါဘူးဒီအမေရိကမှာရောက်ရှိနေတဲ့ဒီကရင်တို့ကချင်တို့တွေနဲ့ကျွန်တော်တို့ဒီမှာစုံတဲ့ခါမှာဒီစကားပြောဖြစ်တဲ့ခါမှာလဲသူတို့ကနေမှကျွန်တော်တို့ချင်းလူမျိုးတွေကိုဘယ်လိုပြောလဲဆိုတော့ဒါကျွန်တော်တို့မြန်မာနိုင်ငံရဲ့တော်လှန်ရေးတမိုင်းတစ်လျှောက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်တဲ့ဒါခင်ဗျားတို့ဒီ88ကနေမှခင်ဗျားတို့ချင်းလူမျိုးတွေကတော်လှန်ရေးဘက်မှာခင်ဗျားတို့ပါဝင်လာခဲ့ကြတယ်အဲ့ဒီဘက်မှာလည်းတော်တော်လေးခင်ဗျားတို့ချင်းလူမျိုးတွေဟာတက်ညီလက်ညီနဲ့စွမ်းဆောင်နိုင်ခဲ့တယ်အခုຫນွေဦးတော်လှန်ရေးပေါက်ဖွာလာတဲ့နောက်ပိုင်းမှာလည်းခင်ဗျားတို့ချင်းလူမျိုးတွေဟာတကွဲတပြားမဖြစ်ဘဲနဲ့အားလုံးတစုတစည်းနဲ့သွားမယ်ဆိုတော့မြန်မာနိုင်ငံမှာအင်အားအကြီးမားဆုံးနဲ့ကြောက်စရာအကောင်းဆုံးအဖွဲ့အစည်းတစ်ခုဖြစ်နိုင်တယ်ဆိုတာကိုကျွန်တော်တို့ကိုသူတို့ကိုယ်တိုင်ကကျွန်တော်ရှိမှသူတို့ပြောပူတယ်အဲဒါကြောင့်ကျွန်တော်တို့ဒီအချိန်မှာကျွန်တော်တိုက်ရီခိုက်စွမ်းရည်ကျွန်တော်ချင်းလူမျိုးတွေမှာကအပြည့်အဝကျွန်တော်တို့ရှိပြီးသားအဲဒါကြောင့်ကျွန်တော်တို့စီးလုံးမှုပဲလိုတယ်ကျွန်တော်တို့စီးလုံးမှုအင်အားတာတကယ်တမ်းကျွန်တော်တို့တိဆောက်နိုင်ပြီဆိုရင်ကျွန်တော်တို့ဘယ်အဖွဲ့အစည်းကိုမှကျွန်တော်တို့ခနေစရာမလိုဘူးကျွန်တော်တို့ကိုချင်းကပ်လာခြင်းနဲ့သူတွေကျွန်တော်တို့နဲ့စကားလာပြောချင်တဲ့သူတွေအလိုလိုနဲ့ကျွန်တော်တို့ကိုကျွန်တော်တို့ရှေ့မှာရောက်ရှိလာမှာဖြစ်တယ်။အဲ့ဒီအနေထားကိုကျွန်တော်တို့တည့်ရသားနဲ့ဒီကနေ့အချိန်ထိကျွန်တော်တို့ကိုယ့်ရဲ့အတ္တမာနတွေကိုကိုယ့်ရဲ့နေရာရလူမှုတွေကိုရှေ့တန်းထားပြီးမှကျွန်တော်တို့မပူပေါင်းမဆောင်ရွက်နိုင်တာတော့တကယ့်ကိုရင်နာစရာကောင်းတယ်။ကျွန်တော်အမျိုးသားရေးစိတ်ဓာတ်အပြည့်အဝနဲ့ကျွန်တော်တို့ရဲ့ချင်းပြည်သူလူထုကိုငဲ့ညာပြီးမှကြည့်ရှုပြီးမှကျွန်တော်ချက်အနာကကောင်းစားရေးအတွက်ကိုပဲကျွန်တော်တို့ရှေ့တန်းထားပြီးမှကျွန်တော်တို့ဆောင်ရွက်ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေ့ကနေမှတောင်းဆိုလိုတယ်ကျွန်တော်တို့ mutual respect အပြန်အလှန်လေးစားမှုကျွန်တော်တို့ရှိဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်နောက်တစ်ခုပြန်ပြီးမှအရေးကြီးတာက all inclusive ပေါ့နော်အားလုံးပူပေါင်းပါဝင်မှုလည်းအင်မတန်မှအရေးကြီးတယ်ငါတို့တဦးတယောက်တစ်ဖွဲ့တည်းနဲ့မှကျွန်တော်တို့သွားမယ်ဆိုတဲ့စိတ်ဓာတ်တွေလည်းကျွန်တော်တို့ထားလို့မရဘူးကျွန်တော်တို့ရဲ့အတွေးခေါ်ကျွန်တော်တို့ရဲ့ mindset တွေကိုကျွန်တော်တို့အရင်ပြုတ်ပြင်ပြောင်းလဲဖို့အင်မတန်မှအရေးကြီးပါတယ်ကျွန်တော်တို့ဘာမှနိုင်ငံရေးတော်လှန်ရေးမတိကြတဲ့ကျွန်တော်တို့ရဲ့မြို့ချစ်သူရဲကောင်းရဲဘော်တွေကျွန်တော်အသက်ပေါင်းဘယ်လောက်ထိကျွန်တော်တို့
တိုင်းပြည်နဲ့လူမျိုးတွေပေးဆက်ရအောင်မလဲဒါကျွန်တော်တို့စီးလုံးမှုမရှိလို့ကျွန်တော်တို့ပေးဆက်နေကြရတာနော်လက်ရှိကျွန်တော်ချင်းပြည်နယ်ရဲ့အနေအထားဟာဆိုရင်လွတ်မြောက်နေပြီပထမဆုံးမြန်မာနိုင်ငံမှာရက်တည်နိုင်တဲ့အနေအထားကိုရှေ့သားနဲ့ကျွန်တော်တို့မပူပေါင်းမဆောင်ရွက်နိုင်လို့မစည်းလုံးလို့ကျွန်တော်တို့ဒီကနေ့အချိန်ထိကျွန်တော်တို့ချင်းပြည်နယ်မှာစကားစမကင်းစင်နိုင်သေးတာဖြစ်တယ်ကျွန်တော်တို့တက်ညီလက်ညီနဲ့အားလုံးပူပေါင်းဆောင်ရွက်မယ်ဆိုရင်ကျွန်တော်ချင်းပြည်နယ်မှာ2025မကုန်ခင်ကျွန်တော်တို့ချင်းပြည်နယ်လွတ်မြောက်နေပြီဖြစ်သွားပြီဒါကျွန်တော်တို့ရဲ့မြွတ်ချက်သူရဲ့ခေါင်းတွေကိုကျွန်တော်အပြည့်အဝယုံကြည်တယ်သူတို့ရဲ့စွမ်းဆောင်ရည်ကိုလည်းကျွန်တော်အပြည့်အဝယုံကြည်တယ်အမတန်မှတိုက်ရခိုက်ရတတ်တိတကယ့်ကိုပြောင်မြောက်တဲ့လူမျိုးဖြစ်တယ်ကျွန်တော်တို့ချင်းလူမျိုးတွေဟာဒါပေမဲ့ကျွန်တော်တို့ရဲ့အားနည်းချက်ကိုကျွန်တော်ပြုပြင်ကြပါကျွန်တော်တို့မပူပေါင်းမဆောင်ရွက်လို့မရတဲ့အနေအထားကိုကျွန်တော်တို့ရောက်ရှိနေပြီဆိုတာကိုပြန်လည်သုံးသပ်စဉ်းစားဆင်ခြင်စေချင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒါကျွန်တော်တို့ all inclusive ဖြစ်ဖို့ရန်အတွက်အများတန်းကျွန်တော်တို့ရှေ့ဆက်ပြီးမှဆောင်ရွက်ဖို့ရန်အတွက်လည်းကျွန်တော်အနေနဲ့တိုက်တွန်းလိုတယ်အလုံးပူပေါင်းဆောင်ရွက်မှာဒါလင်းဒါကျွန်တော်တို့လူချင်းတဲ့ပန်းနိုင်ကိုရောက်ရှိနိုင်မှာဖြစ်ပါတယ်ဆရာဘွက်ကိုကျွန်တော်ဆက်လက်ပြီးမှတွားချင်တယ်ကျွန်တော်တို့ဒီ Chinan Council Chinan Government အနေနဲ့အခုကျွန်တော်တို့ရဲ့လက်ရှိအနေထားရခုနလည်းပြောသွားတယ်ရွေးကောက်ပွဲလုပ်မယ်ဆိုတော့မှကျွန်တော်တို့အဆင်သင့်ဖြစ်နေပြီဆိုတဲ့အနေထားတွေကျွန်တော်တို့မှရှိတယ်ဒါကျွန်တော်တို့ချင်းပြည်ရဲ့အနာဂတ်အတွက်ဒါ Chinan Council Chinan Government ဟာကျွန်တော်တို့ချင်းလူမျိုးတွေအတွက်အနာဂတ်အဖွဲ့အစည်းဆိုလည်းမမှားဘူးပေါ့နော်အဲ့တဲ့အတွက်ကိုခု2026ခုနှစ်အတွင်းမှာဒါကျွန်တော်တို့ရဲ့စစ်ရေးနိုင်ငံရေးရည်မှန်းချက်တွေကကျွန်တော်မိဘပြည်သူတွေရဲ့မျှော်မှန်းထားတဲ့အတိုင်းကျွန်တော်တို့ဘယ်အတိုင်းတာထိကျွန်တော်တို့ရှောက်လှမ်းနိုင်မလဲပေါ့နော်အခုကျွန်တော်တို့ချင်းပြည်နယ်မှာဆိုရင်တည်တဲ့အတိုင်းပဲကျွန်တော်တို့ကလေးငယ်တွေပညာရေးမှာဆိုရင်လည်းဒါကျွန်တော်9နှစ်ကျော်ကျွန်တော်တို့ဆုံးရှုံးခဲ့ရပြီးပြီကလေးငယ်တွေရဲ့နှစ်နာမှုကဘယ်လောက်ထိများပြားခဲ့ပြီလဲပြီးတော့တချို့ဒေသတွေမှာဆိုရင်ဒါကျွန်တော်တို့ပြည်သူ့အုပ်ချုပ်ရေးတွေမဖွဲ့စည်းနိုင်ခဲ့ဘူးဒါကျွန်တော်တို့ CC ထိန်းချုပ်တဲ့နေမြေတော်တော်များများမှာဆိုတော့ဒါကျွန်တော်တို့ပြည်သူ့အုပ်ချုပ်ရေးတွေအကောင့်ထဲပေါ်နိုင်တဲ့အခါမှာပညာရေးကျန်းမာရေးတော်တော်များများကျွန်တော်တို့သွားနိုင်ခဲ့တယ်။များသောအားဖြင့်တောင်ပိုင်းရဲ့အနေအထားကိုကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဒါကျွန်တော်တို့ဒီနိုင်ငံရေးပိုင်းမှာတော်တော်လေးအားနည်းချက်ရှိတယ်။အဲ့ဒါတွေကိုကျွန်တော်တို့မြောက်ပိုင်းတွေမှာပဲနဲ့ကျွန်တော်တို့တောင်ပိုင်းမှာအထိကျွန်တော်တို့ရဲ့ Chinland Council ရဲ့အနာဂတ်ချင်းပြည်ရည်မှန်းချက်ကဘယ်အတိုင်းတာထိကျွန်တော်တို့ရှောက်လန်းဖို့ရန်အတွက်အစဉ်သင့်ဖြစ်နေပြီလဲဆိုတဲ့ဟာလေးကိုဆရာဘွိုက်ကိုထပ်မှန်ပြီးမှကျွန်တော်မိဘပြည်သူထံချပြပေးဖို့ရန်အတွက်အချိန်ပေးသွားချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုနကကျွန်တော်ရဲ့စန္ဒကိုကျွန်တော်ထုတ်ဖော်သွားတာဖြစ်ပါတယ်ဘာဖြစ်လို့အဲ့လိုမျိုးစန္ဒကိုထုတ်ဖော်ရတယ်လဲဆိုရင်တော့အဲ့လိုမျိုးမလုပ်ဘူးဆိုရင်တော့ချင်းပြည်နယ်ပေါင်းစည်းကလာမမြင်လို့ပါဒါလက်တွေ့ကျွန်တော်မြင်နေလို့ပါလူကလောက်တာပါအဲ့တော့လူရဲ့အကြောင်းကိုကျွန်တော်သိလို့အဲ့လိုမျိုးလမ်းကြောင်းနဲ့ပဲဖွဲ့စည်းပုံအခြေခံဥပဒေအတိရေးဆွဲမယ်ဆိုတဲ့ဥစ္စာကတော့အလုံးသဘောတူညီပြီးသားဖြစ်တယ်ဘယ်လိုပုံစံနဲ့လုပ်ရင်ကောင်းမလဲဆိုတဲ့ဥစ္စာကိုပဲကျွန်တော်ကချပြတာဒီတစ်ခါဖွဲ့စည်းပုံအခြေခံဥပဒေအတိရေးဆွဲမယ်ဆိုရင်တော့အစုအဖွဲ့နဲ့တော့မတွားတော့ဘူးဆိုတဲ့ဥစ္စာကိုကျွန်တော်ချပြချင်တာပါအစုအဖွဲ့နဲ့ဆိုတော့ဘယ်တော့မှကဘာတီပေါင်းနိုင်မှာမဟုတ်ပါဘူးဒါလူတွေရဲ့ခုနဆက်ဆန်းကပြောသလိုကျွန်တော်တို့ရဲ့အာတာစိတ်ကြောင့်ပါတို့ဝန်ခံရအောင်เนาะအဲ့တော့ချင်းလဲကောင်စီကအားလုံးမပါဝင်သေးတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်အလုပ်လုပ်ရတာကြွကြသေးတယ်ဆရာအဲ့တော့ကျွန်တော်တို့အစိုးရတွေကလည်းပဲဝန်ဆောင်မှုတွေလုပ်တဲ့ချိန်မှာအုပ်ချုပ်ရေးလုပ်တဲ့ချိန်မှာခက်တော်ကြီးပါတယ်ဆိုတော့အခုတော့လူ NGO တော်များများကကျွန်တော်တို့လာတွေ့ကြပါပြီကူညီချင်းတယ်ဆိုပြီးတော့မှဆိုတော့ NGO လုပ်ငန်းကိုကောင်းကောင်းမွန်မွန်လုပ်ခိုင်းပါဆိုတဲ့ဥစ္စာတွေလည်းသူတို့လာပြောတယ်ကျွန်တော်တို့ကတော့ဗာပြောတယ်လဲဆိုရင်တော့ကျွန်တော်တို့အမြဲတမ်းလူလွတ်လာတွားခိုင်းပါတယ်သို့တော့ကျွန်တော်တို့တခြားအဖွဲ့အစည်းတွေကဆရာတို့ရဲ့အဖွဲ့အစည်းတွေရဲ့လှုပ်ဆောင်ချက်တွေကိုသူတို့ခုတုံးလုပ်ပြီးတော့မှခွင့်ကောင်းယူပြီးတော့မှ credit ယူသွားတာတို့ဘာတို့ကတော့ကျွန်တော်တို့ supporter တွေကလည်းပဲသဘောမကျတာတွေကတော့ကျွန်တော်တို့ကြားပါတယ်ဆိုပြီးတော့သူတို့ပြောတယ်သူတို့အခုကျတော့ပထမဆုံးပြောတယ်လဲဆိုရင်တော့အစချေဦးတင်စကားပြောတော့ကချင်းလဲကောင်စီကချင်းပီကိုဥဆောင်နေပါပြီအလုံးမထွန်းချုံနိုင်သေးဘူး။ဘာကြောင့်အဲ့လိုပြောနိုင်တယ်လဲဆိုရင်တော့
ဒီဘောကငိုးလို့နေရကျွန်တော်တို့ကအားလုံးကိုလှုပ်ချင်ပါတယ်တော့တော့အဟံတားတွေရှိနေလို့မလုပ်နိုင်သေးတာအဲ့ဒါကြောင့်ဒီအဟံတားတွေကိုကျွန်တော်တို့ကဘယ်လိုသိစေချင်တယ်လဲဆိုရင်တော့humanitarian တို့လုပ်တဲ့ဥစ္စာ service လုပ်တဲ့ဥစ္စာကိုတော့နင်းရနေမယ်ငါ့ရနေမယ်လို့မပြောဘဲနဲ့ဘသူမဆိုလုပ်စေချင်တာပါတော့ပထမဦးဆုံးကျွန်တော်ပြောချင်တဲ့ဥစ္စာကတော့စီကြီးကိစ္စပေါ့နော်စီကြီးမှာကဘာမှအဟံတားမလုပ်ကြဘဲနဲ့အတူတကွတိုက်ကြအောင်ဥပမာကူလက်ရှိဖလားမြက်ရှင်းမျက်နှာစာမှာလည်းပဲအတူတိုက်နေကြတာပဲအဲ့လိုပုံစံလဲစီကြီးကိုရောပြီးတော့မှကြတာတော့ဆိုတော့နိုင်ငံကြီးကတော့အခုနလမ်းကြောင်းအတိုင်းစီကြီးကတော့အဲ့ဒါမတိုင်ခင်လုံးဝပူပေါင်းရမယ်ဘာဖြစ်လို့စီကြီးမပူပေါင်းရမှာလဲကျွန်တော်တို့ target ကမင်းအောင်လှိုင်ကိုတိုက်ထုတ်ဖွင့်တဲ့ target လေနိုင်ငံကြီးကတော့သဘောမတူနိုင်သေးတာသဘောထားကွဲလို့တာထုံးဆောင်ပါဒါတော့လက်ခံတဲ့စီကြီးမှာသဘောမထားမတူတာကတော့သူတို့ကကျွန်တော်တို့ကတခြား target ကိုရှိနေလို့လားမင်းအောင်လှိုင်ပဲတိုက်မယ် target တစ်ခုပဲရှိတယ်ဆိုရင်ဘာဖြစ်လို့မပူပေါင်းနိုင်တာလဲစီကြီးမှာအဲ့ဒါကိုဆိုကျွန်တော်မြေခွန်းထုတ်ချင်ပြီအခုန slide ခတ်တင်ကလည်းပြောတယ်စီကြီးကနေပြီးတော့မှ ground မှာကျွန်တော်တို့သုံးမှုမလုပ်နိုင်ဘူးဆိုရင်တော့အခုနကျွန်တော်ပြောနေတဲ့နိုင်ငံကြီးကအဆင်ပြေမှာမဟုတ်ဘူးထိုနည်း၎င်းပဲနိုင်ငံကြီးစူးစီးမှုအားကောင်းခိုင်မာပြီးတော့မှတလုံးတဝတိမတွားနိုင်ဘူးဆိုရင်တော့စီကြီးကလည်းပဲအားနေနိုင်တယ်နော်အားနေနိုင်တယ်ဘာဖြစ်လို့လဲဆိုရင်တော့နိုင်ငံကြီးဥဆောင်မှုကောင်းနဲ့တွားနေတဲ့အောက်မှာမနေချင်တဲ့အစိုးရအောက်မှာမနေချင်တဲ့တက်ဒီကအဲ့ဒါတက်လို့မခေါ်ရဘူးတပုံလို့ခေါ်ရတာနော်အာနာမနာစတပုံလို့ခေါ်ရတာအကြောင်းလဲဆိုတော့တက်ကအကြီးချင်းရှိနိုင်ဖို့အတွက်တော့နိုင်ငံရေးလိုက်ညွန်ချက်ကောင်းအောက်မှာနေဖို့လိုတယ်အုပ်ချုပ်ရေးကောင်းအောက်မှာပဲနေဖို့လိုတယ်ဒါကတက်မတော်ကောင်းလို့ခေါ်တာဒါမြင့်အောင်လှိုင်တက်ကဘာဖြစ်လို့ခုချိန်ထိသူ့ကိုတော့ချီးမွမ်းတာတော့မဟုတ်ဘူးနော်ဘာဖြစ်လို့ခံနိုင်တယ်လဲဆိုရင်တော့ဒီလောက်ခံနိုင်တယ်လဲဆိုရင်တော့သူတို့ရဲ့ institution ကသူတို့ကအရင်တော့တိဆောက်ထားတာကိုပြီးရင်လည်းပဲဒီစကလည်း2010ဖွဲ့စည်းပုံအခြေခံဥပဒေကိုဆွဲကင်ပြီးတော့တွားတာကိုကောင်းတာမဟုတ်ပေမဲ့လို့ပေါ့နော်တို့ဒီလည်းကောင်းပဲကျွန်တော်တို့ချင်းနေရလဲပဲကျွန်တော်တို့အသုံးပြုရမယ့်ဖွဲ့စည်းပုံအခြေခံဥပဒေရှိကိုရှိရမယ်မရှိလို့မရဘူးအဲ့ဒီအောက်မှာပဲနိုင်ငံကြီးကရှိရမှာအဲ့ဒီအောက်မှာပဲအုပ်ချုပ်ရေးရှိရမှာအဲ့ဒီအောက်မှာပဲကာကွယ်ရေးရှိရမှာအဲ့ဒီကာကွယ်ရေးအောက်မှာပဲကျွန်တော်တို့ကတက်လေးတွေရှိမှာအဲ့ဒါမှအားကောင်းမယ်ခိုင်မာမယ်ပြီးတော့အတုံးတက်မှာအခုခဖျို့ဖျဲဖြစ်နေလို့အဲ့ဒါတောင်မှဒီလိုကျွန်တော်တို့ခုခံနိုင်တာတော့အောက်စရာပဲတကယ်လို့ဒါနိုင်ငံကြီးကောင်းရဲ့အောက်မှာတတ်တာဘာလို့ကတော့ကျွန်တော်တို့ချင်းနေရဲ့အစွမ်းကြီးကမနေတဲ့ကိစ္စမဟုတ်ဘူးနော်ကဲအခုကျတော့ကျွန်တော်တို့ကချင်းပြီးမှစိမမထမနေရပြီပါတော့အုတ်ချုပ်ကြီးနိုင်ငံကောင်းမွန်ချင်းပြီးမှ one way နဲ့ one ways နဲ့ one stick နဲ့တွားပြီဆိုရင်တော့သူတို့လေးပါဝင်ချင်းမှာသူတို့ကိုနိုင်ကအဲ့လိုမျိုးဖြူဖြဲဖြစ်နေလို့ဒါတို့ရဲဘော်တွေကလည်းပဲစိတ်ကြနေတာဒါကျွန်တော်တို့ကောက်ဆန်နေဝင်ခံရမယ်အဲ့ဒါကြောင့်ဆရာဆန်းကကျွန်တော်တို့ကိုခဏဆုံးမရတယ်နော်ဒါပေမဲ့ကျွန်တော်တို့အခုချိန်နေတာမခံနိုင်သေးဘူးအဲ့ဒါပြဿနာမဩဝါဒစကားကိုကျွန်တော်တို့ကနားလို့မဟုတ်တို့ကြာလာပြီဆိုရင်တော့အလုံးကလည်းပဲလူတွေကကျွန်တော်ကိုမုန်းကြတယ်ကျွန်တော်သိတယ်ဘသူအောက်မှာမနေဘဲနဲ့သူဟာသူလူတူတယောက်ရဲ့ဩဇာနဲ့တွားနေတဲ့လင်းနေကြရအဖွဲ့စီးပဲဖြစ်နောက်ပြီးတော့မှနိုင်ငံကြီးအဖွဲ့စီးပဲဖြစ်အဲ့ဒါတိုင်းပဲချက်ဆုံးကြမှာပါတူတယောက်ထဲနဲ့ဥဆောင်လို့ရတဲ့အဖွဲ့စီးဆိုရင်လေကုမ္ပဏီပဲရှိတယ်ဆရာcompany boss ပဲရှိတယ်တပ်တို့နိုင်ငံကြီးတို့ကတူတယောက်နဲ့ဥဆောင်လို့မရဘူးဥပမာပြောမယ်ဆိုတော့ဘီနီယာဗမာတပ်မတော်ဆိုတဲ့နာမည်ထက်ဘိုနကာနာမည်ပူကြီးတွေလေ
အဲ့လိုမျိုးကအခြေအနေမကောင်းဘူးအခုကျွန်တော်တို့ချင်းလဲကောင်စီကလည်းကျွန်တော်တို့ကောင်းဆောင်ပူးစီကျူးနာမယ်ပဲတီးပြီးတော့မှချင်းလဲကောင်စီမတီးဘူးဆိုရင်အဲ့ဒါမှားနေပြီဆရာဆိုတော့ကိုယ့်အဖွဲ့အစည်းတွေကလည်းဘာဖြစ်နေတယ်လဲဆိုတော့စမ်းစစ်ကြည့်အောင်အဲ့ဒါကြောင့်လက်ရှိကနိုင်ငံကြီးကိုအခြေခံဥပဒေအတစ်နဲ့ကျွန်တော်ရဲ့အဘော်တော့အခြေခံဥပဒေအတစ်နဲ့တိဆောက်နေတဲ့အချိန်မှာစစ်ရေးမှာကြတော့ပေါင်းစည်းဖို့လိုတယ်ဘာလို့လဲစစ်ရေးမှာပေါင်းစည်းလို့ရတယ်လေဆိုရင်တော့ target ကမြောက်လိုက်ပါမြောက်လိုက်စစ်တပ်ပါနိုင်ငံကြီးကတော့တဘောထားကိုလို့ကြတဲ့မြုပ်နေတဲ့ဒေသနဲ့ဘာရင်းညာတွေနဲ့ဒါတဘာဝကြပါတယ်ဆိုတော့စစ်ရေးမှာမပူးပေါင်းနိုင်ဘူးဆိုရင်တော့အဲ့ဒါတော့မေခွန်းထုတ်ကြပါဆရာတို့စပေါ်တာတွေလည်း CB စပေါ်တာပဲဖြစ်ဖြစ် CPU စပေါ်တာပဲဖြစ်ဖြစ်နောက်ပြီးတော့မှချင်းလန်းတက်မလို့စပေါ်တာတွေဖြစ်ဖြစ်စစ်ရေးမှာငါမပူးပေါင်းချင်ဘူးလို့ပြောမယ်ဆိုရင်တော့အဆက်တွေကိုဖြတ်ပလိုက်အဲ့လိုမျိုးတက်ကပါတတ်တယ်ဒါစပေါ်စားလည်းမပေးနဲ့တော့မပူပေါင်းစစ်တိုက်တဲ့နေရာမှာမြောက်လိုက်တိုက်တဲ့နေရာမှာငါမပူပေါင်းချင်ဘူးကွာဆိုရင်တော့ဘာမှထောက်ပံ့မနေပါနဲ့တော့အဲ့ဒါပူပွေကူကပြောတယ်လို့ဒါချိန်ညချင်းတယ်ဆိုတော့မှန်တယ်ကျွန်တော်ကစစ်တပ်ကိုနိုင်ဖို့အတွက်အခုကျွန်တော်တို့ဖလားမှာဒီလောက်ခုခံနိုင်တယ်ဆိုတာကတော့နော်ပူပေါင်းလို့ခုခံနိုင်တာဖျက်ခင်ကလည်းကောင်းချီးပေးတယ်နော်CB တက်နဲ့ကျွန်တော်တို့တက်ကပူပေါင်းပြီးတော့နေဒီဖြစ်စေမြရီဖြစ်စေအဲ့ဒါမပြောရဘူးနော်နေဒီဖြစ်စေမြရီဖြစ်စေမပေါ်ပူပေါင်းလို့ကျွန်တော်တို့ကတော့တိုက်တော့ဒီခုခံနိုင်တာမနေ့ကလည်းပဲကျွန်တော်ပဲအရင်တုန်းကဖြစ်မှာကျွန်တော်တို့ရဲပေါ်အလောင်းကြပြီးဖြစ်ပေမဲ့ဌာနချုပ်ကျွန်တော်ရဲပေါ်ဘာဖြစ်လို့အဲ့လိုမျိုးတွေကျွန်တော်တို့ပြန်ပြီးတော့မှရနိုင်တယ်လဲနိုင်နေတယ်လဲဆိုရင်တော့စီလုံးနိုင်နေတာဆိုတော့ဒီတစ်ခါတော့တွားချိုးအောင်ပဲကျွန်တော်ပြောချင်တယ်စီကိစ္စမှာဆိုတော့စီကိစ္စမှာဘာကြောင်းမပူပေါင်းနိုင်ဘူးဆိုလို့ဆိုတာကြတော့ကျွန်တော်လက်မခံနိုင်ဘူးရှင်လက်ကောင်စီကလည်းပဲဘသူနဲ့မဆိုစီကိစ္စမှာတော့ပူပေါင်းမယ်အဲ့ဒီတော့မပူပေါင်းနိုင်တယ်ဟိုအဲ့ဒါအပြတ်တပ်ပဲသူတို့ခံပုံပြီးကြီးဆွဲမှာပြရတော့အားလုံးနိုင်တော့ကျွန်တော်ရဲ့ဆန္ဒကိုကျွန်တော်ထုတ်ဖော်တာဒီမနေ့ဆိုတော့နောက်ဆုံးအနေနဲ့ပြောချင်တဲ့ဥစ္စာကတော့ဒီကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တဲ့ဥစ္စာကစစ်ရေးမှာအာမတာဘူးဆိုရင်နိုင်ငံကြီးအနေနဲ့တော့နည်းနည်းခဲအောင်မယ်အဲ့ဒါကြောင့်ခုကလက်ရှိ ASUG ကလည်းတီးတဲ့အတိုင်းပဲအဲ့လိုဖြစ်နေတယ်နောက်ပြီးတော့မှအတိဖြစ်ပေါ်လာမဲ့ Federal Council ကလည်းပဲဘယ်ချိန်မှဖြစ်ပေါ်လာမလဲဆိုတဲ့ဥစ္စာကတော့မသိနိုင်သေးဘူးညမကြခင်တဲ့ Federal Council ကတော့ပေါ်လာလိမ့်မယ်လို့ကျွန်တော်ယုံကြည်ထားတယ်အဲ့ဒါပေါ်လာပြီးဟဲ့ဆိုရင်တော့အဲ့ဒီ Federal Council မှာခါရဲချိုးရဲချင်းနဲ့ဆက်တယ်လို့မပြောကြနဲ့တော့တိုးဟန်ကြီးဒီကျူရီမဟုတ်ပဲနဲ့ဒီဖေတိုအဖွဲ့အစည်းဖြစ်တဲ့အတွက်ပူပေါင်းကြပါပူပေါင်းရမှာချင်းတွေလည်းပူပေါင်းမယ်ကရင်လည်းပူပေါင်းမယ်ကရလည်းဗမာတွေလည်းပူပေါင်းရမှာဖြစ်ပါတယ်ဗမာကတော့တိတက်ဘလို့ပူပေါင်းရမယ်ဆိုတာသူတို့ရည်ဆွဲလိုက်မယ်ပေါ့အဲ့ဒီနိုင်ငံကြီးရဲ့ဥဆောင်မှုအောက်မှာအတိတ်ပေါ်လာတဲ့မြန်မာနိုင်ငံတခွန်းလုံးလွှမ်းခြုံတဲ့ Federal Council အောက်မှာပဲကျွန်တော်တို့ဒီ Federal အားလုံးပူပေါင်းပြီးတော့မှစစ်တိုက်မယ်ဆိုရင်တော့မြောက်ဟိုင်တို့နိုင်မှာဖြစ်တယ်ဒါစစ်ရေးနဲ့အတာမယူနိုင်ဘူးဆိုရင်တော့လက်ရှိတနိုင်ငံလုံးအတိုင်းတာနဲ့တော့အဆင်မပြေဘူးနိုင်ငံကြီးနည်းနဲ့တော့အဆင်မပြေနိုင်ဘူးစစ်ရေးနဲ့တနိုင်ငံလုံးအတိုင်းတာတော့နိုင်မှာဖြစ်မယ်အဲ့ဒါကိုတော့ကျွန်တော်တတိချပြောချင်တယ်အဲ့ဒါကြောင့်ပူပေါင်းပါဝင်ပြီးတော့မှဆောရကားတွေမတေးချနဲ့တော့ဒါအဲ့ဒါကိုမပေါ်ခင်မှလည်းကျွန်တော်ကြိုတင်ပြီးတော့မှပြောပြချင်ပါတယ်ဒီတစ်ခါမစီလုံးပြမှုတနိုင်ငံလုံးအနေနဲ့ ASUCC ကလည်းပဲဟိုကနေမကောင်းတော့ဘူးအခုကျတော့ကတိမာလေးနေပြီ ASUCC ကဒါထားလိုက်တော့ ASUCC ကို replace အစားထိုးနိုင်မဲ့အကောင်စီတစ်ပေါ်တဲ့ချိန်ကျတော့အဲ့ဒီမှာပဲကောင်းကောင်းစူးစီးပြီးတော့မှမင်းအောင်လှိုင်ကိုတိုက်မယ်ဆိုရင်တော့နိုင်ငံကြီးဆွေးနွေးမှုတွေပါတယ်ကျွန်တော်တို့အတွေ့ခွဲတဲ့နေရာမှာလည်းပဲကျွန်တော်တို့ကစီလုံးနိုင်မှာဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကိုဒီမနေ့ကတော့ချင်းနဲ့တော်နိုင်ငံလုံးအနေနဲ့စီရေးကိစ္စနဲ့ပတ်သက်ပြီးတော့မှနိုင်ငံရေးကိစ္စနဲ့ပတ်သက်ပြီးတော့မှကျွန်တော်ပြောပြခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လက်ခေါ်ပါလေးချင်းမပြအောင်နော်
ဆရာဘွိုးပြောသွားတာတရားမှတရားထောက်ခံပါတယ်ဗျာတကယ်ကိုအားရကျင်တဲ့ဆရာကောင်းတယ်ပြက်ပြက်သားသားနဲ့ပေါ့နော်ဆရာဘွိုးပြောသွားသလိုပဲဒါကျွန်တော်တို့ဘုံရန်သူကတစ်ဖွဲ့တည်းဖြစ်တယ်တဦးတည်းဖြစ်တယ်ဒါကျွန်တော်တို့စနစ်ကိုကျွန်တော်တို့ကတော်လှန်နေတာဖြစ်တယ်အာဏာရှင်စနစ်ကိုကျွန်တော်တို့ကပြုပြင်ပြောင်းလဲဖို့ရန်အတွက်ຫນွေဦးတော်လှန်ရေးကြီးကျွန်တော်တို့ပေါက်ဖွာလာတာဖြစ်တယ်အဲ့တဲ့အနေထားမှာဆရာဘွိုးပြောသွားသလိုပဲကျွန်တော်တို့ပူပေါင်းဆောင်ရွက်မှုမလုပ်နိုင်ဘူးပူပေါင်းပြီးမှကျွန်တော်တို့စစ်ရေးကိုမစင်နှွှဲနိုင်ဘူးဆိုတော့ဒါကျွန်တော်မိဘပြည်သူတွေလည်းမပူပေါင်းခြင်းတဲ့အဖွဲ့ကိုတော့ဒါကျွန်တော်တို့ပြက်ပြက်တတ်တတ်နဲ့ဒါကျွန်တော်တို့ထောက်ဖို့ပိုင်းဆိုင်ရာမှာပဲဖြစ်ဖြစ်ဒါကျွန်တော်တို့ဟာပြက်ပြက်တတ်တတ်နဲ့ဒါရက်တင်ပြီတကယ်တမ်းပဲလက်တွေ့အကောင့်ထဲပေါ်နေတဲ့တိုက်ပွဲဝင်နေတဲ့တိုင်းပြည်နဲ့လူမျိုးအတွက်စနစ်ကိုပြောင်းလဲစေခြေနဲ့ဆန္ဒနဲ့တိုက်နေတဲ့အဖွဲ့အစည်းကိုပဲကျွန်တော်တို့အားလုံးဟာဝိုင်းပြီးမှထောက်ပံ့ဖို့ရန်အတွက်ကျွန်တော်တို့အချိန်တန်နေပြီဒါကျွန်တော်တို့တော်လှန်ရေးကိုအာဏာရှင်စနစ်ကိုကျွန်တော်တို့တွန်းလှန်ရင်းနဲ့ပဲဒီမအလာကဲတော့အာဏာရှင်တိတိလေးတွေကျွန်တော်တို့ပေါက်ဖွာလာမယ်ဆိုရင်တော့ဒီလူတွေဟာကျွန်တော်တို့အမျိုးသားအန်ဒီရဲ့အကြီးကြီးဖြစ်သွားနိုင်တယ်ကျွန်တော်ချင်းပြည်နယ်မှာဆိုနေတာကျွန်တော်တို့အာဏာရှင်ကိုတွန်းလှန်ရင်းနဲ့အာဏာရှင်စိတ်ဓာတ်တွေဝင်နေတဲ့အနေအထားတွေကိုကျွန်တော်တို့အချို့သောတွေကျွန်တော်မြင်တွေ့နေရတဲ့အနေအထားတွေကိုရောက်ရှိနေပြီကျွန်တော်တို့ဒီအချိန်မှာအချိန်မီသေးတယ်ကျွန်တော်တို့ရဲ့စိတ်ဓာတ်တွေကိုကျွန်တော်တို့အရင်ပြုပြင်ပြောင်းလဲဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုရောက်ရှိဖို့ရန်အတွက်ကတော့ပူပေါင်းဆောင်ရွက်မှုအားကောင်းမှစီးလုံးမှုအားကောင်းမှဒါလင်းဒါကျွန်တော်တို့ရရှိနိုင်မှာဖြစ်ပါတယ်လို့ကျွန်တော်ဖြစ်စမှာပြောကြားချင်တယ်ကဲညီငယ်မနာတရှင်းတဘိုးလောက်ဆက်လက်ပြီးမှဆွဲပေးပါအောင်ဗျာကျွန်တော်တို့ရဲ့မိဘပြည်သူတွေအတွက်ပေါ့နော်ဒါကျွန်တော်တို့ကို like and share တာဖြစ်လဲအားလုံးပူပေါင်းပါဝင်ပေးကြဖို့ရန်အတွက်ကျွန်တော်အနေနဲ့ထပ်မံပြီးမှတောင်းဆိုလိုတယ်ညီငယ်မနာကိုဆက်လက်ပြီးမှအချိန်ပေးအောင်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်ဒီတစ်ခါငါတို့ရဲ့မှတ်တရဆိုတဲ့ channel အဖြစ်ပါဝင်ခြင်းပါတယ်ငယ်ချင်းမင်းလည်းမမေးနဲ့ကွယ်တနေ့တည်းဆုံးသွေးရအောင်မယ်ရောင်ရတဲ့နဲ့မင်းတွေ့နိုင်တယ်ရေလူကောင်းအိမ်မဲ့တို့နောက်လိုက်ရင်နေကိုဘဝကိုချောင်းရအောင်မယ်ကြောင်းလက်တတ်တဲ့ဒီလောကကြီးတဲ့အရင်လူဟောင်းမဲ့တွေ့ချင်တယ်အတူတူဆိုမိုင်းမကြည့်ပြလေငါတို့ရဲ့မတရားပဲဒူလိုစိတ်စိတ်လုံးနာတယ်ဟောင်းတော့သွားလေကွယ်ဒီနေ့စီငါတို့ဝေးသွားလေခဏတော့တိတ်ထားကွယ်ငါတို့ရဲ့မတရားပဲငါတို့ရဲ့မတရားပဲမင်းနဲ့နေခဲ့အောင်တော့မပြောနဲ့ကွယ်မညာတွေတဲ့မရှိတယ်မင်းလည်းမမင်းနဲ့ငါတို့ရဲ့တိတ်တွေပြန်ကဟာချပြောခြင်းနဲ့အတူတူဆိုမိုင်းမကြည့်ပြလေငါတို့ရဲ့မတရားပဲဒူလိုစိတ်စိတ်လုံးနာတယ်ဟောင်းတော့သွားလေကွယ်ဒီနေ့
တို့ဝေးသွားလေခဏတော့သိမ့်ထားွယ်ငါတို့ရဲ့မတရားပဲငါတို့ရဲ့မတရားပဲမမေ့နဲ့အိမ်မဲတို့နောက်လိုက်ရင်နေခဏတစ်ဖြုတ်ဆိုတဲ့ဘဝလေးရဲ့ကြိုးစားရင်နေဖယားလည်းမမင်းနဲ့အဖေမစ်ကလည်းနာထောင်ွယ်အတူတူဆိုမိုင်ကြည့်ပြလေငါတို့ရဲ့မတရားပဲတို့စိတ်လုံးနာတယ်ဟောင်းတို့သွားလေကွယ်တနေ့စီငါတို့ဝေးသွားလေခဏတော့သိမ့်ထားကွယ်ငါတို့ရဲ့မတရားပဲငါတို့ရဲ့မတရားပဲမမေ့နဲ့ငါတို့ရဲ့မတရားပဲငါတို့ရဲ့မတရားပဲမမေ့နဲ့ကျေးဇူးတင်ပါတယ်လက်ခေါ်ပါလေးချင်းပြအောင်နော်ညီငယ်မနာဆူသွားတဲ့တခြင်းတွေကတော့အင်မတန်မှကောင်းတယ်အတန်လဲတကယ်ကိုအောင်တယ်နော်တကယ်ကို great ပဲညီငယ်မနာတော့တကယ်ကိုချင်းမျိုးသားနေ့တယ်လီမှာဆူသွားတဲ့တခြင်းတွေဆိုလဲတကယ်ကိုအားရချင်တတ်စရာကောင်းတယ်နော်ကျွန်တော်တို့ဒီ line ထဲမှာကြည်နေရတာဖြစ်ပါတယ်ညီငယ်မနာတော့ကျွန်တော်တို့လူငယ်တွေထဲမှာတကယ်ကိုမျိုးသားရေးမှာအားကိုအားထားရတဲ့လူငယ်ဖြစ်ပါတယ်ဆိုတာကိုပြောကြားချင်တယ်ကျွန်တော်တို့အချိန်နဲ့တော်တော်လေးသွားနေပြီကျွန်တော်နဲ့ငယ်ဖြစ်စစ်ပြောချင်တာလေးတစ်ခုရှိတယ်ကျွန်တော်တို့ဒီအချိန်ဟာကျွန်တော်ချင်းပြည်နယ်မှာတော်လကောင်းတနိုင်ငံလုံးအတိုင်းအတာမှာတော်လကောင်းကျွန်တော်တို့ territory ပြဿနာတူနေရမယ့်အချိန်ကျွန်တော်တို့မဟုတ်ဘူးဆိုတာကိုပြောကြားချင်တယ်ဒီအချိန်မှာတစ်ဖွဲ့နဲ့တစ်ဖွဲ့ဝေဖန်ကဲ့ရဲ့ပြောဆိုရမယ့်အချိန်မဟုတ်ဘူးအားနည်းချက်တွေကိုကျွန်တော်တို့ထိုးနှက်နေရမယ့်အချိန်မဟုတ်ဘူးကျွန်တော်တို့အားနည်းချက်တွေကိုအားတာချင်းနဲ့ကျွန်တော်တို့ဘယ်လိုဖြည့်ဆည်းကြမလဲဘယ်လိုပူးပေါင်းဆောင်ရွက်ကြမလဲဆိုတဲ့အမြင်နဲ့အတွေးခေါ်တွေနဲ့ကျွန်တော်တို့ရှေ့ဆက်သွားမှသာလျှင်ကျွန်တော်တို့လူချင်းတဲ့ပန်းနိုင်ကိုကျွန်တော်တို့ရှောက်လန်းနိုင်ကြမှာဖြစ်ပါတယ်ကျွန်တော်တို့ဒီတချို့မီဒီယာတွေကဒါပုဂ္ဂိုလ်ရေးရတော်၎င်းတိုက်ခိုက်ချင်တာတွေရှိတယ်ဒီအဖွဲ့အစည်းကိုမကျင်တတ်လို့ဒါမဟုတ်မဟန်သတင်းတွေကိုကျွန်တော်တို့ online media မှာစီးလုံးမှုပြပြစေတဲ့စကားတွေကိုအမြဲတမ်းပြောလေထုတ်လွှင့်လေရှိကြတယ်အဲ့ဒါကိုကျွန်တော်တို့မိဘပြည်သူတွေအနေနဲ့လဲ social punishment ကျွန်တော်တို့လုပ်ဖို့ရန်အတွက်အချိန်တန်နေပြီဖြစ်တယ်ဒါကျွန်တော်တို့ချင်းအမျိုးသားတော်လှန်ရေးမှာအင်မတန်မှကြီးမားတဲ့အနှောက်အယှက်ကြီးဖြစ်တယ်ဒါသူတို့ရဲ့ဝင်ငွေရရှိရေးတရင်ဦးရလူမှုအနေနဲ့မြေပြင်မှာ ground မှာတေချာစုံစမ်းမှုမရှိဘဲနဲ့ဒီတရင်ကမှားသလားမှန်သလားဝေဖန်ပိုင်းခြားနိုင်ခြင်းမရှိဘဲနဲ့ဒါတစ်ဖက်ကျွန်တော်တို့ချင်းလူမျိုးတွေရဲ့အဖွဲ့အစည်းတွေဘယ်လောက်ထိခိုက်နေတာမလဲဆိုတာကိုမစင်စားတော့ဘဲနဲ့ဒါသူတို့ပြောချင်ရပြောလှုပ်ချင်ရဆွတ်လုပ်ပြီးမှတင်ချင်ရရှောက်တင်တဲ့အဖွဲ့အစည်းတွေကိုတော့ဒါကျွန်တော်တို့ချင်းမိဘပြည်သူတွေအားလုံးနေနဲ့လေဒါလှုပ်တဲ့ရင်ကျွန်တော်တို့ social punishment ကိုကျွန်တော်တို့လှုပ်ဖို့ရန်အတွက်အချိန်တန်နေပါပြီဒါကျွန်တော်တို့တော်လှန်ရေးအင်အားတွေမဟုတ်ဘူးကျွန်တော်တို့ထောက်ပို့အင်အားပိုင်းမှာရောပြည်သူလူထုအင်အားပိုင်းမှာရောကျွန်တော်တို့ဟာတက်ညီလက်ညီနဲ့စီစီလုံးလုံးနဲ့ကျွန်တော်တို့တွားဖို့ရန်အတွက်ဒီအချိန်မှာအင်မတန်မှအရေးကြီးတဲ့အချိန်ကိုကျွန်တော်တို့ကြားရောက်နေပြီပြီးတော့ကျွန်တော်တို့ဒီဖလန်မြို့နယ်အတွင်းထဲမှာကျွန်တော်တို့ CNA ရဲ့စစ်ကြောင်းမှုဖြစ်တဲ့ကျွန်တော်တို့ကိုနယ်ပူမန်လိုက်ပြောသွားတဲ့စကားကိုကျွန်တော်အင်မတန်မှအားရကျင်တတ်တယ်သူပြောသွားတဲ့ຢာထဲမှာကဒါကျွန်တော်တို့ဖလန်မြို့နယ်မှာ CCA လို့လည်းမရှိဘူး CBA လို့လည်းကျွန်တော်တို့ခွဲခြားတာမရှိဘူးကျွန်တော်အားလုံးတလုံးတဝါတဲ့နဲ့အတူတူကျွန်တော်တို့တော်လှန်ရေးဆင်နွှဲနေကြတာဖြစ်တယ်ကျွန်တော်တို့ထမင်းရှိတာကျွန်တော်တို့အတူတူခွဲစားတယ်ကျွန်တော်အချိုရည်တောက်စရာမရှိရင်လဲဒါငါတို့ CC ဟာပဲ CB ဟာပဲဆိုရင်မှတစ်ဖွဲ့နဲ့တစ်ဖွဲ့တွေးခွဲတဲ့စကားမျိုးလည်းမရှိဘူးတလုံးတဝါတဲ့နဲ့မရှိတာလေးတွေကိုကျွန်တော်တို့မျှဝေခွဲစားပြီးမှကျွန်တော်တို့ချင်းပြည်နယ်မှာထိုးစစ်ဝင်လာတဲ့
စကမစစ်ကောင်စီဖက်ကအဖွဲ့သားတွေကိုကျွန်တော်တို့စုပေါင်းပြီးမှတော်လှန်တိုက်ခိုက်နေကြတယ်ဆိုတာကိုသူ့ပါဇက်ကနေမှဒါလက်တွေ့ ground မှာတိုက်ပွဲဆင်နွှဲနေတဲ့ကျွန်တော်တို့ရဲ့လူကြီးကိုယ်တိုင်ကနေမှပြောတဲ့ခါမှာကျွန်တော်စိတ်ထဲမှာအမတန်မှဝမ်းသာပီတိဖြစ်ရပါတယ်ကျွန်တော်တို့ရဲ့ဒီလိုမျိုးတယောက်နဲ့တယောက်အပြန်လှန်ယုံကြည်စိတ်ချမှုအပြန်လှန်လေးစားမှုတွေကိုကျွန်တော်တို့ဆက်လက်ပြီးမှမငြိမ်းသွားဖို့ရန်အတွက်ကျွန်တော်တို့စစ်ထိန်ဖို့ရန်အတွက်အမတန်မှအရေးကြီးပါတယ်ကျွန်တော်တို့ ground မှာဘယ်လောက်ထိညီညွတ်နေသည့်တိုင်အောင်ကျွန်တော်တို့မီဒီယာပိုင်းမှာတစ်ဖွဲ့နဲ့တစ်ဖွဲ့မညီညွတ်ဘူးမပူပေါင်းနိုင်ဘူးဆိုပြီးမှဘယ်အဖွဲ့စည်းနဲ့ဆိုရင်ကျွန်တော်တို့အတူတူမတိုက်ချင်ဘူးဆိုတာတွေအမျိုးမျိုးဝေဖန်ပြောဆိုနေတဲ့အရာတွေဟာဒီအချိန်မှာကျွန်တော်ရက်တင်ကနေမှရက်ကြပါတော့ကျွန်တော်တို့ရဲ့စုစည်းမှုအားဘယ်လောက်ကောင်းတယ်လဲဆိုတာဖလန်းမြို့နယ်ရဲ့အခြေအနေကိုကြည့်မယ်ဆိုရင်ကျွန်တော်တို့သုံးသပ်လို့ရတဲ့အနေအထားကိုကျွန်တော်တို့လက်တွေ့သူတို့အကောင့်ထဲပေါ်ပြီးမှပြသနေတာဖြစ်ပါတယ်ဆက်လက်ပြီးမှအခုလိုစုစည်းမှုယုံကြည်မှုအားကောင်းလာတာကိုဆက်လက်ပြီးမှကျွန်တော်တို့ထိမ့်သိမ်းသွားဖို့ရန်အတွက်ကျွန်တော်တို့မိဘပြည်သူတွေထံမှာလဲတာဝန်ရှိတယ်ဆိုတာကိုဆက်လက်ပြီးမှကျွန်တော်ပြောကြားချင်ပါတယ်ကျွန်တော်တို့အခုချိန်မှာတော့ဒါအချိန်နဲ့တော်တော်လေးသွားနေပြီဖြစ်တဲ့အတွက်ဒီကုန်းချုပ်ဖို့ရန်အတွက်ကျွန်တော်တို့ချိန်နီးကပ်လာပါပြီကျွန်တော်မေးခွန်းအပြင်ကျွန်တော်တို့ပြောစရာလေးတွေကြံကောင်းကြံခဲနိုင်တယ်ဒီကုန်းချုပ်အမှားစကားနဲ့အတူဒါပြောစရာဒါချပြစရာလေးတွေကြံကောင်းကြံခဲနိုင်တယ်ဒါဆရာထန်းတဲ့ကိုစလိုက်ထန်းတဲ့ကိုအခုချိန်မှာဒီကုန်းချုပ်အမှားစကားနဲ့အတူဆက်လက်ပြီးမှဒါသူရဲ့ချပြစရာလေးတွေကိုဆက်လက်ပြီးမှချပြပေးဖို့ရန်အတွက်အချိန်ပေးသွားချင်ပါတယ်ကျေးဇူးတင်ပါတယ်ဝန်တာစရာပြောစရာရှိပါတယ်အဲ့ဒါဒီနေ့အတွင်းမှာကျွန်တော်ဇာနဲ့မျိုးနယ်နဲ့နီးစပ်ကျွန်တော်နေထိုင်တဲ့ငွန်မျိုးနယ်တွေသူတို့ယက်တီးပြီးတော့ငွန် People Organization CDF ငွန်ဆိုတာကျွန်တော် officially ဟာလားသူတို့ဒီထောင်တယ်ပြီးရင် Chilean government မှာChilean Council မှာသူတို့ပါဝင်ပြီဆိုတာလည်းကျွန်တော်သိရတဲ့အတွက်ကျွန်တော်ဝန်တာတဲ့အကြောင်းလည်းပြောချင်ပါတယ်ဆိုတော့အဲ့ဒါကျွန်တော်ဒီပြောသွားတဲ့အားတွေအားလုံးအဓိကအရေးကြီးတဲ့အပိုင်းကတော့ကျွန်တော်တို့တော်လှန်ရေးအောင်မြင်ဖို့အဓိကပါကျွန်တော်နော်တော်လှန်ရေးအောင်မြင်ဖို့အဓိကပါကျွန်တော်တော်လှန်နေတာအဲ့ဒီစစ်တပ်ကိုစစ်တပ်ကိုနိုင်ယုံတခုရဲမဟုတ်ဘူးသူတို့ရဲ့အဲ့ဒါသူတို့ရဲ့ system တခုကြီးကိုကျွန်တော်တို့နိုင်ဖို့အဓိကပါအဲဒါကြောင့်ကျွန်တော်တို့ဆက်လက်ပြီးတော့တနိုင်တလောက်ပါဝင်ကြရအောင်အသက်ဆုံးသွားတဲ့အသက်ပေးသွားတဲ့ကျွန်တော်ညီကိုတွေဟာလားရဲဘော်ရဲဘက်တွေအားလုံးကိုလည်းပြန်ပြီးတော့ပြန်ရကြရအောင်ပြီးရင်အခုကျွန်တော်တဲမှာတွေ့ခွဲတဲ့အပိုင်းလေးနိုင်ငံရေးတစ်ခုကကျွန်တော်အမြင်တစ်ခုလေးတော့ရှိတယ်ဒါကဘာလဲဆိုရင်2010အခြေခံဥပဒေကိုမှီပြီးတော့အခွင့်အရေးရဖို့ကျွန်တော်အဲ့ဒီလိုမျိုးနိုင်ငံရေးကိုတော့ကျွန်တော်လက်လွတ်လိုက်ရအောင်ဆိုတာလေးကျွန်တော်ပြောချင်ပါတယ်เนาะဘာကြောင့်လဲဆိုရင်ကျွန်တော်ကြည့်တဲ့အခါမှာအဲ့ဒီ2010အခြေခံဥပဒေစစ်တပ်ရေးဆွဲခဲ့တဲ့ဥပဒေရဆိုရင်တော့ကျွန်တော်မြင်ရတကူဘာတွေလဲပါလဲဆိုရင်ဥမာနာဂတွေဆိုရင်တို့မှာနာဂ self administrative zone ဆိုတာတွေလည်းတို့ရသွားတယ်အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်ချင်းထဲမှာအဲ့လိုမျိုးဟာလာတက်လေးနေမျိုးအုပ်ချုပ်ခြင်းတဲ့ဟာမျိုးစိတ်ဓာတ်တွေရှိနေသလားဆိုတာလဲဒါသုံးသပ်စရာရှိလာတယ်ဆိုတော့အဲ့ဒါတွေကျွန်တော်အဲ့ဒါတွေကျွန်တော်တဘာမှမကောင်းပါဘူးနော်ကျွန်တော်ချင်းဟာဟိုးဗမာတွေနဲ့အတူတူမနေကျွန်တော်ဟိုးခဲတော့မနေခဲ့ဘူးဗမာတွေကချင်းတောင်ဟာလာချင်းလူမျိုးတွေကိုသူတို့မအုပ်စိုးခဲ့ဘူးဗြိတိရှကိုနောက်ဆုံးတိုက်တဲ့သူကလည်းကျွန်တော်ချင်းတွေပါပဲเนาะကျွန်တော်လွတ်လပ်နေခဲ့တဲ့မျိုးနွယ်တွေပါဒါပေမဲ့နောက်ပိုင်းမှာကျွန်တော်တို့အခြေအနေတွေပြောင်းလဲတွေဖြစ်လာပါတယ်เนาะဆိုတော့ပြောချင်တဲ့အပိုင်းနေတဲ့မှာအဓိကတော့ကျွန်တော်ချင်းတွေအားလုံးကဘာဖြစ်ဖြစ်ဟိုတုန်းကကျွန်တော်လွတ်လပ်နေခဲ့ပေမဲ့ကျွန်တော်မှာအားနည်းချက်တစ်ခုကဘာလဲဆိုရင်အုပ်ချုပ်ရေးတစ်ခုအောက်မှာမနေခဲ့ကြဘူးကိုမျိုးနွယ်လိုက်အုပ်ချုပ်ရေးထဲမှာကျွန်တော်နေခဲ့ကြတယ်အခုကျွန်တော်88မြောက်ချင်း
national day ဟာလားချင်း national day လေးကျွန်တော်ဒီနေ့မှာကျွန်တော်လှုပ်သွားကြပြီဟာလားအဓိကတော့ဗာလဲဆိုရင်ဟိုးတော့ကကျွန်တော်ဘိုးဘွားခဲ့တော့ကအုတ်ချုပ်ရေးကိုကျွန်တော်မလို့အဲ့ဒီအုတ်ချုပ်ရေးထက်ပိုမိုကောင်းတဲ့အုတ်ချုပ်ရေးကိုကျွန်တော်လိုချင်တဲ့အတွက် democratic government democratic society ဆိုတဲ့စိတ်ဓာတ်ကျွန်တော်တို့မှာရှိတဲ့အတွက်အဲ့ဒါကျွန်တော်ချင်း national day ပေါ်ပေါက်လာခြင်းဖြစ်ပါတယ်အဲ့ဒါပြောတဲ့အခါမှာကျွန်တော်ဒီဖလာမြို့နယ်ဘက်ကနေဆိုရင်လည်းပဲကျွန်တော်ကဟိုတုန်းကအုပ်ချုပ်ရေးအရာဆက်လက်သွားခဲ့ရင်တော့ကျွန်တော်တချို့မျိုးနွယ်တွေဆိုရင်တအားခံရတယ်เนาะတအားခံရတယ်ဒါမဲ့အဲ့ဒါကိုကျွန်တော်အဲ့ဒါတွေလည်းကျွန်တော်ထားခဲ့เนาะကျွန်တော်ရှေ့မှာဟာလာပိုကောင်းတဲ့ system တခုကိုကျွန်တော်ရအောင်ကျွန်တော်စူးစမ်းကြရတာဖြစ်ပါတယ်เนาะအားကြောင့်ဆက်လက်ပြီးတော့ဒီတိုက်ပွဲဟာကျွန်တော်မျိုးနယ်တိုက်ပွဲတစ်ခုလည်းမဟုတ်ဘူးဟာလာချင်းနေအားလုံးဟိုတုန်းက system တစ်ခုမှကျွန်တော်မနေခဲ့ကြဘူးဒါပေမဲ့အခု system တစ်ခုမှနေဖို့ကျွန်တော်စူးစမ်းနေကြတာအဲ့ဒါကိုကျွန်တော်ဦးစားပေးကြရအောင်ဟာလာအပြင်ကျွန်တော်တိုက်နေတာဒီစစ်တပ်တစ်ခုတည်းတိုက်တာမဟုတ်ဘူးသူတို့ရဲ့အဲ့ဒီ system ကြီးကိုကျွန်တော်တိုက်နေတာပိုကောင်းမွန်တဲ့ system တစ်ခုရလာအောင်ကျွန်တော်စူးစမ်းနေတာပါဆိုတော့ဆက်လက်ပြီးတော့ကျွန်တော်ဒီတော်လှန်ရေးမှာကျွန်တော်အားပေးကြရအောင်ပြီးရင်တော်လှန်ရေးတာမကအုပ်ချုပ်ရေးပြီးရင်နိုင်ငံရေးအလုံးကိုလည်းကျွန်တော်တကားတဲ့နဲ့ပါသွားဖို့ဖြစ်ပါတယ်ပြောစရာများကြီးရှိပေမဲ့အလောက်နဲ့ပဲကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့စလိုက်တန်းတဲ့ကျေးဇူးရန်တင်နေညီကုန်းချုပ်မှာစကားနဲ့တူခုလိုတုတ်လေးနဲ့ပြောကြားပေးတဲ့ပုံမှာသူပဲကျေးဇူးတင်ကြောင်းပြောကြားလိုတယ်ခုချိန်မှာတော့ဆရာဘော့ကိုအလှည့်ပေးသွားခြင်းနဲ့ညီကုန်းချုပ်အမှားစကားနဲ့တူဒါပြောစရာလေးတွေကြံကောင်းကြံခဲနိုင်တယ်ဆက်လက်ပြီးမှပြောကြားပေးဖို့ရတဲ့ဆရာဘော့ကိုချိန်ပေးကြရအောင်နော်ဟုတ်ကဲ့ကျေးဇူးတင်တယ်ကျွန်တော်တို့ကောင်းဆောင်တွေကလည်းပဲလူသားဖြစ်တဲ့အတွက်အားနည်းချက်တွေအများကြီးရှိမယ်။မှားတဲ့ဥစ္စာတွေအများကြီးရှိကြမယ်။ဒါတွေကိုနားလည်ပေးကြပါလို့ပြည်သူလူထုတွေကိုကျွန်တော်မှာကြားချင်ပါတယ်။ပြီးရင်ပထမဦးဆုံးမှာကြားချင်တဲ့ဥစ္စာကတော့ချင်းဆိုတဲ့ဥစ္စာကိုအမွှန်းတင်ကြအောင်ချင်းဆိုတဲ့ဥစ္စာကုန်ယူကြအောင်ချင်းပီတီဆောက်ရက်အတွက်ချင်းဆိုတဲ့ဥစ္စာကိုပဲဆက်လက်ပြီးတော့ဆွေးကိုင်နိုင်အောင်သူစားကြရအောင်လို့တခုမှချင်တယ်ပြီးကျွန်တော်မကြတော့ဘူးပြည်သူလူထုကကြောင့်ပြည်သူလူထုရဲ့အမလီတွေလည်းပဲစိတ်ရှိလေးရှိနေပြည်သူလူထုတွေကိုမိမိစက်တီချက်ကိုရှင်းပြရအောင်ပြီးကြရင်အစုအဖွဲ့ပေါ်မှာဇက်တီတာမဟုတ်ဘဲနဲ့လူတူတယောက်ပေါ်မှာဇက်တီတာမဟုတ်ဘဲနဲ့အခြေခံဥပဒေတော်၎င်းစီမင်းတော်၎င်းမူဝါဒတော်၎င်းအဲ့ဒီပုံမှာအခြေခံပြီးတော့မှအလုပ်လုပ်ကြအောင်ဆိုတဲ့ဥစ္စာကိုလည်းဟုတ်ပါကြားချင်ပါတယ်ပြီးကြရင်သဘောထားကိုးလေတာတို့ဘာတို့ကဒါပြဿနာမဟုတ်ပေမဲ့ဒီသဘောထားကိုးလေတဲ့ဥစ္စာကိုအမုန်းပွားတဲ့အထီးကတခင်ကောင်းကြည့်ပေးပါစေဟုတ်ကဲ့ဟိုဆရာဘော့ live ပြတ်သွားလို့ဟိုပြီးသွားပြီနော်ဆရာဘော့ပြောတာဟုတ်ကဲ့ကျေးဇူးတင်တယ်ခုလိုဟိုဆရာဘော့တကယ်ကိုနော်ဟိုဘယ်လိုခေါ်မလဲ line ဒီမကောင်းတဲ့နေရာမှာရှိသည့်တိုင်အောင်ဒါမျိုးသားရေးမှာခုလိုပူပေါင်းပါဝင်ပေးတဲ့ပုံမှာသူပဲကျေးဇူးတင်တယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ဒီကျွန်တော်တို့တော်လှန်ရေးမှာတရေမမှန်တဲ့တော်လှန်ရေးအဖွဲ့အစည်းဟာရေရှည်မခံဘူးနော်ပြည်သူလူထုကိုအခြေမခံတဲ့တော်လှန်ရေးအဖွဲ့အစည်းတိုင်းဟာကျွန်တော်တို့ရေရှည်ရှောင်လန်းဖို့ရန်အတွက်မဖြစ်နိုင်ဘူးဆိုတာကိုဒီကနေ့ညမှာထပ်မံပြီးမှကျွန်တော်ပြောကြားချင်တယ်။ဘာကြောင့်လဲဆိုတော့တချို့တော်များများတွေကျွန်တော်တို့တရေမမှန်တဲ့အဖွဲ့အစည်းတွေပြည်သူလူထုကိုအခြေမခံတဲ့အဖွဲ့အစည်းတွေကျွန်တော်တို့မြင်တွေ့နေရပြီ။အဓိကကျွန်တော်တို့ပြည်သူရဲ့စီးစိမ်ဥစ္စာကိုကာကွယ်ဖို့ရန်အတွက်ပြည်သူအာဏာပြည်သူလက်ထက်ပြန်အပ်ဖို့ရန်အတွက်ကျွန်တော်တို့တောင်းတကြီးဆင်နွှဲလာခဲ့ကြတာလက်နဲ့အရသာကိုတည်ပြီးမှအာဏာရှင်စိတ်သက်ကျွန်တော်တို့တော်များများကျွန်တော်တို့တော်လိုင်းကောင်းဆောင်နေစိတ်ထဲမှာပ
ပေါက်ဖွာလာတဲ့အနေထားလေးတွေကျွန်တော်တို့မြင်တွေ့နေရတယ်ပြည်သူလူထုအနေမှာတက်ဆင်ပေးလိုက်တဲ့လက်နဲ့ပြည်သူလူထုကိုပြန်လဲချိန်ချောက်နေတဲ့အနေထားတွေကျွန်တော်တို့မြင်တွေ့နေရတယ်အဲ့ဒီအရာတွေကိုဒီချိန်မှာရပ်တင်ကပါရပ်ကြပါပြည်သူလူထုအားမပေးသောထောက်မခံသောအဖွဲ့အစည်းတိုင်းဟာရေရှည်လုံးဝမခံပါဘူးပြည်သူကျိန်စာခင်ဗျားတို့တင်ပါလိုက်မယ်ပြည်သူလူထုရဲ့အစီရင်ကိုခင်ဗျားတို့တနေ့နေ့ပြန်ကြုံရပါလိမ့်မယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့တော်လှန်ရေးလမ်းကြောင်းလမ်းမမှားဖို့ရန်အတွက်လမ်းမလွဲဖို့ရန်အတွက်ဒီကနေ့ဥဆောင်နေကြတဲ့ကျွန်တော်တို့ရဲ့တော်လှန်ရေးလူကြီးတော်များများတချို့သောလူကြီးတွေကိုပြန်လဲစဉ်းစားဆင်ခြင်သုံးသပ်ပြီးမှလမ်းမှန်ကိုကျွန်တော်တို့ပြန်ပြီးမှတက်မှတ်ပေးကြဖို့ရန်အတွက်ကျွန်တော်အနေနဲ့တောင်းဆိုလိုတယ်ကျွန်တော်တို့9နှစ်ကျော်ပြည်သူလူထုတွေခါးစည်းခံလာခဲ့ရတဲ့ဒုက္ခပေါင်းမြောက်များစွာဟာဒါကျွန်တော်တို့ဒီတိုင်းပဲကိုယ့်ရဲ့အတ္တမာနကိုယ့်ရဲ့နေရာရလူမှုကိုယ့်ရဲ့အာဏာရလူမှုကြောင့်ကျွန်တော်တို့လက်ပိုက်ကြည့်နေကြတော့မလားကျွန်တော်တို့လူချင်းတဲ့အရာကဘာလဲကျွန်တော်တို့တိုက်ခိုက်နေတဲ့အရာကဘာလဲကျွန်တော်တို့လမ်းကြောင်းမှာမှားဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်ကျွန်တော်တို့ဟာစစ်အာဏာရှင်ဖြုတ်ချရေးအတွက်တော်လှန်ရေးကိုဆင်နွှဲလာကြတာဖြစ်တယ်ပြည်သူအာဏာပြည်သူလက်ထက်အရေးအတွက်ကျွန်တော်တို့ဟာတော်လှန်ရေးဆင်နွှဲလာကြတာဖြစ်တယ်ကျွန်တော်တို့အမျိုးသားတန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်ရရှိနိုင်ဖို့ရန်အတွက်ကျွန်တော်တို့တော်လှန်ရေးဆင်နွှဲလာကြတာဖြစ်တယ်တယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့အားပြိုင်ဖို့ကျွန်တော်တို့ဝေဖန်ကဲ့ရဲ့ဖို့ကျွန်တော်တို့အဖွဲ့အစည်းတည်ထောင်လာကြတာမဟုတ်ဘူးကျွန်တော်တို့နိုင်ငံရေးလမ်းစဉ် policy မတူသည့်တိုင်အောင်ကျွန်တော်တို့စစ်ရေးမှာတော့ကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်နိုင်ဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းပြောကြားရင်းနဲ့ပဲကျွန်တော်တို့ဒီကနေ့ညအစီအစဉ်ကိုတော့ညီကုန်းချုပ်တယ်ဒီကနေ့ညမှာအခုလိုကျွန်တော်တို့နဲ့အတူပူးပေါင်းပါဝင်ပေးတဲ့ slide ထန်းတဲ့ပေါ်မှာတော်၎င်း slide ဘက်ကုန်းပေါ်မှာတော်၎င်းသူပဲကြည်စုတင်တယ်တိုင်းပြည်နဲ့လူမျိုးအတွက်ကျွန်တော်တို့မပြီးပြတ်သေးတဲ့တော်လှန်ရေးကြီးကိုမပြီးမချင်းကျွန်တော်တို့ဆက်လက်ပြီးမှလက်တွဲပြီးမှပူးပေါင်းပါဝင်သွားကြပါစို့လို့ပြောကြနေပဲကျွန်တော်တို့ရဲ့အစီအစဉ်ကိုဒီကနေ့ညမှာဆုံးသက်ကြောင်းကြေညာပါတယ်အားလုံးကိုကျေးဇူးတင်ပါတယ်